Alombe, then Satin no. In them Satin came out, the Aya Passion bit the Piasha. Namodata don't change your video, Shiko Buzo, whom your man shot Croja Bazo. Namo Dada Bhagavado Arahado Tama Tambo Dada Namo Dada Bhagavado Arahado Tama Tambo Dada Namo Dada Bhagavado Arahado Tama Tambo Dada Tinandu Tinandam Yalo Minglaba Tinin the town the Sabi Salaba in the Senate Donia Tinan Libo Tamosi Van Bidwa Bi so who PC by Yabi PC Bible PC by Yabi Louis Biodrobo PC Suraha a tone on sound as a busy a John the Abbey Townsia Nina Shinida Kulujene Yadakugo be on Tagu Pida Yesibe says that your neighbors so that the vote to the Tianrigo, 2 year bomb with the Mosibema, Piambi the Wabi. Who the ball, the Bawa Aya, Shini Aya Aloha, a Jama Pidara Mobu, a John Net a Joe Sebi, Pit needed Surago, Tomoho, Kabalo Gajima, Pan Senshin Meshibu, a John Jauda, a Joe Diari, Pitball needed Surago, the Zijin to it. PC Bango, Yabiara. Tala Hodabe. Lose the Bogo, one Matibu Swindi. Matibu Lumabiojago, Hortine, Shabioni that day. Taya, Balodava, Dabdo Pansenava. The get Dido at Bogo Diajaro, Pansenago, Mayon Jibane, Josarago, Yonjida. Lupitin a John. PC Oza Yajin and John, Jamadian and John, Chanadian and John. A John dear Alon the Do the Piramo, Josa Musude, Jango, Mivima, Yala de Jodia Bono, a whole busy Bema, Yama, Nakanyame, but they saw the Mobaye, but 10 years. But they saw the Mobile. Pido, but 10. I can't come Yama, the busy Bema. Fabulous to a John Joe Pibon Biara, oh, but they saw the mobile lebe, a John a Jew Pibon, Biade, a kind of cambe. Tamaquabian Chana Ragaro, but 10 lock a piece of move, but 10 jar do a tativa body. A job, Presan Maga, Pesia, Pesioba, Pesiaga, Palido, Yamaloa, a John. Pesiobanga, a Jew. Presanumba did not know her, a John a Jew at Yambida. Eddie a Judia, Chilla on. A John Dia machine needed that they would all a Bianambu. Dame pretended in a jaro. Pisia, Pisio man, Pisia, that a chet don't jet Biane. Pisia so a John. A John Pisio Banga, a Jew. Pisia Ladiga, that diva to hero. A John T. Shini off. Tomo a Jew Pido Yala on. Tainta de Swan Ingo, Tatilo, call it. I don't know, Pisia, Tati. A John Diary, Piabian Matua, Taina de Tati. You know, Kamajidali, Abra Bria Urinia Canin in the Chichida. Abra Bria Urinia Cambono. Abra Bria Urinia Canga
အကြောင်းတိုက်ဆိုင်မဲ့ဆိုရင်ကျိုးပေးမယ်ကံမျိုးဘယ်ထိပေးနိုင်လဲဆိုတော့နိဗ္ဗာန်ကိုမရောက်မချင်းနိဗ္ဗာန်ကိုမရောက်မချင်းနိဗ္ဗာန်မရောက်မချင်းဆိုတော့ဗျာဘဝတွေကဘယ်မှာဆုံးမဲ့ဆိုတာလည်းမသိနိုင်သလိုဘဝတွေကဘလောက်ထိရှည်ကြနေအောင်မဲဆိုတာဘယ်သူမှမသိနိုင်ဘူးဒါဆိုရင်အခုလှုပ်ထားတဲ့အကြောင်းတရားတစ်ခုကဘယ်တော့ပေးမှလဲလို့မေးခဲ့မယ်ဆိုရင်သူကတိတိကျကျတော့မပြောနိုင်ဘူး။ဘာကြောင့်လဲဆိုတော့အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးဆက်လုံးနေမလားမလုပ်ဘူးလား။ဆက်လုံးနေမယ်ဆိုရင်တော့အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးအကျိုးပေးမှာပေါ့နော်။ဆက်မလုပ်ဘူးဆိုရင်အခြေအနေကြည့်မှပြန်ပေးတာမျိုး။ဒါဆိုရင်တခါလုပ်ပြီးသားအကြောင်းတရားတစ်ခုကဆက်မလုပ်ဘဲနဲ့နေမယ်ဆိုရင်ကအကျိုးမပေးတော့ဘူးလားလို့မေးနေစရာရှိတာပေါ့နော်။ဆိုပါစို့လူတတ်တဲ့ပုံစံလိုပေါ့။လူတတ်တယ်တခါပဲတတ်မိတယ်ဗျာတီးလို့ပြည့်မတီးလို့ပြည့်ပတ်စံလို့ပြည့်ဝါသနာပါလို့ဘလို့ပဲဖြစ်တခါတတ်မိတယ်သူ့ရဲ့ဘဝမှာနောက်ထပ်လုံးဝမတတ်တော့ဒါဆိုအဲ့ဒီကံကအခုမလုပ်တော့တဲ့အတွက်ပျောက်သွားရောလားဆိုမပျောက်ဘူးဗျထိန်းထားတာအဲ့ဒီကံကဘယ်တော့ပေးမှလဲဆိုတာတော့တိတိကျပြောလို့မရသေးဘူးလူမိုက်တွေနဲ့သွားကြုံရင်တော့ပြင်ထားလူကောင်းတွေနဲ့ကြုံရင်တော့မလွယ်သေးဘူးဘာဖြစ်လို့ဆိုတော့စိတ်ကောင်းရယ်မကောင်းတဲ့စိတ်ရယ်ကုသိုလ်ရအကုသိုလ်ရယ်ကုသိုလ်စက်တက်လုပ်နေတဲ့အချိန်မှာအကုသိုလ်ကျုပ်ပေးဖို့ခဲတယ်လို့အကုသိုလ်စက်တက်လုပ်တဲ့အချိန်မှာကုသိုလ်ကကျုပ်ပေးဖို့ခက်တယ်သူဒီမသိခင်ကလုပ်ခဲ့တဲ့အကုသိုလ်တစ်ခုဟောသိတဲ့ချိန်ကစကုသိုလ်တွေလုပ်နေတော့လေဒီအကုသိုလ်ကအကျိုးမပေးသလိုပဲငုံနေတာဟောအကြောင်းလဲတိုက်ဆိုင်ရောဗျာပေးတာအဲ့အကြောင်းတိုက်ဆိုင်တဲ့ချိန်မှာပေးဖို့အတွက်ထိန်းထားတဲ့အရာကိုတတ္တိလို့ခေါ်တယ်သူတို့ဗြဟ္မပြည်မှာကဘာဝများစွာကြိုက်တလောက်နေခဲ့ဗြဟ္မပြည်မှာနေတယ်ဆိုတာဘဝပေါင်းနဲ့မှမနေပဲနဲ့နှစ်ပေါင်းနဲ့မှမနေတာဒါဆိုသူကျွလွန်ခဲ့တဲ့ခံပျောက်သွားရောလားဆိုမပျောက်ဘူးအဲကြောင့်ဘာဟိရဓာရုစီကတော့အဲ့လိုခံရတာမရဘူးလောက်ခဲ့ရင်တော့ခံပဲတနာတဲ့ကျင်နာတယ်ဆိုတာမရှိဘူးဒီစီဝါသမားပြောသလိုပဲ no mercy ဆိုတာကျင်နာတယ်တနာတယ်ဆိုတာမရှိဘူးတဲ့ဒီတိုင်းပဲအကြောင်းတရားတွေကိုလှုပ်ရှားခဲ့မယ်ဆိုရင်အကျိုးတရားပေးဖို့တတိကကိန်းအောင်နေတာမို့လို့အဲ့ဒါပိဿတတိအဲ့တတိနဲ့တကွပြပေးတာကတော့ပဋ္ဌာန်းလို့ခေါ်တယ်အကြောင်းနဲ့အကျိုးပဲပြပေးတာကတော့ပဋိစ္စသမုပ္ပါဒါကြောင့်မို့ပဋ္ဌာန်းရောပဋိစ္စသမုပ္ပါကိုရောသိထားသင့်တာပေါ့နော်ဒါသိလို့ဘာထူးလဲလို့တချို့မေးတတ်တယ်ဗျပြီးတော့ဗုဒ္ဓစာပေသင်လို့ရောဘာထူးလဲတဲ့ထူးတာပေါ့မသိသေးတာသိသွားတယ်ပြီးတော့မဖြစ်တဲ့အကုသိုလ်မဖြစ်တော့ဖြစ်ပြီးသားအကုသိုလ်ကပြောင်းမှန်းမသိပြောက်တယ်ပြီးတော့မလုပ်ဘူးတဲ့ကုသိုလ်လုပ်လာတယ်လုပ်ပြီးသားကုသိုလ်ကမြင်သွားတယ်ဗျစမ်းကြည့်လိုက်မယုံရင်ဒါပေမဲ့သင်တယ်ဆိုရင်မလုံလောက်ဘူးနော်တချို့ကရှိသေးတယ်ဗျသင်တယ်ဆိုရုံပဲကတ္တကံမျိုးပေါ့နော်သင်တယ်ဆိုရင်မလုံလောက်ဘူးနော်တတိထားဖို့ကြိုးစားရမယ်ဒါဆိုရင်အကြောင်းတရားတွေကအကျိုးကိုပေးတဲ့နေရာမှာမဖြစ်သေးတာကိုလည်းပဲဖြစ်စေတယ်ဖြစ်ပြီးသားကိုလည်းပဲတည်ရှိအောင်လုပ်ပေးတယ်ဆိုပါစို့ဆိုရင်လူသားအခုဦးစင်းပေါ့တကယ်တော့ဦးစင်းဆိုတာသင်္ကန်းဝတ်ထားလို့ဦးစင်းခေါ်တာတကယ်လူပါပဲလူဘယ်ဘဝလာမှဦးစင်းမသိဘူးဒါပေမဲ့လူဖြစ်လာတာသိပြန်ကြည့်တဲ့အခါမှာကုသိုလ်ကံကုသိုလ်ဆိုတဲ့အကြောင်းအခုလူဆိုတဲ့အကျိုးကုသိုလ်ဆိုတဲ့အကြောင်းကလူဖြစ်အောင်အကျိုးပေးတယ်မဖြစ်သေးတာကိုဖြစ်စေတယ်တစ်ချက်အခုဖြစ်နေတယ်ဖြစ်နေတာတမ်းမသေးသေးဘူးခုထိမသေးသေးဘူးအသက်40ကျော်ပြီဟုတ်ပြီနော်အဲ့ဆိုရင်ဖြစ်အောင်ဒီအကြောင်းတရားကလူဖြစ်အောင်လည်းအကျိုးပေးနိုင်တယ်လို့လူဘဝနဲ့ကြာရှည်စွာရပ်တည်နေအောင်လည်းပဲထောက်ပံ့ပေးတယ်ကံနဲ့ကြည့်မယ်ဆိုရင်တော့ဇနကဥပထမကဇနကဖြစ်စေတယ်ဥပထမကထောက်ပံ့ပေးတယ်အဲ့ဒါပါလေအကြောင်းပဲတဲ့ဒါကြောင့်အကြောင်းတရားဆိုတာမဖြစ်သေးတာကိုဖြစ်အောင်ဖန်တီးပေးနိုင်စွမ်းရှိတယ်ဖြစ်ပြီးသားကိုလည်းပဲတည်ရှိအောင်လုပ်ပေးတတ်တယ်ဒါဆိုရင်
ကုသိုလ်ကံကပဲမဖြစ်တဲ့တာဖြစ်စေတာလားဖြစ်ပြီးသားကိုတရားလုပ်ပြတာဆိုတော့မဟုတ်ပါဘူးအကုသိုလ်လည်းဒီတိုင်းပဲအကုသိုလ်လည်းဒီတိုင်းပဲမပေးသေးတဲ့အကုသိုလ်ကျိုးကိုပေးမယ်အဲ့အကုသိုလ်ကျိုးပေးနေပြီဆိုရင်လည်းပဲမပြောင်းအောင်သူထိန်းထားတယ်တတိထားဖို့အဲ့ကြောင့်ယောဂဆိုတဲ့ကြာကြီးခံရတယ်ဒုက္ခဆိုတဲ့ကြာကြီးကြောင်းရတယ်အခုကြည့်လိုက်တစ်ကမ္ဘာလုံး COVID-19 ယောဂကြောင်းရတယ်ကြာကြီးပဲမကောင်းတဲ့အကြောင်းတွေရှိခဲ့တဲ့အတွက်အကျိုးပေးတဲ့အခါမှာအဲ့ဒီမကောင်းတဲ့အကျိုးကိုဦးဇင်းတို့ဇက်တဲ့ခံရတယ်ဖြစ်စေတယ်ပြီးတော့တီးနေစေတယ်ကြည့်အခုတစ်နှစ်ပါရှိပြီအခုနိုဝင်ဘာတစ်နှစ်ပဲဆိုပါစို့တစ်ခါမှမကြုံဘူးတက်တက်လုံးမှန်တာပေါ့တစ်ခါမှမကြုံဘူးဆိုဒီတော့ကြီးမှလည်းအခုတို့လည်းတစ်ခါမှမလုပ်ဘူးပဲနဲ့လုပ်မိခဲ့တဲ့အတွက်အကျိုးပြန်ပေးတာပေါ့အဲ့တော့ကံတို့ကျိုးပေးပဲအဲ့ဒါကြောင့်ပစ္စယဥပ္ပံဘုံအကြောင်းနဲ့အကျိုးအကြောင်းဆိုတာကအကျိုးဖြစ်အောင်လည်းပဲလုပ်ပေးနိုင်စွမ်းရှိတယ်လို့ဖြစ်ပြီးသားအကျိုးတရားတွေကိုလည်းပဲတည်ရှိအောင်လုပ်ပေးတယ်တဲ့ဟုတ်ပြီနော်ရှင်ပြကဘာဖြစ်လို့ပဋိစ္စသမုပ္ပါဒ်နဲ့ပဋ္ဌာန်းကိုအကြောင်းနဲ့အကျိုးပဲပြောပေးတယ်တတိပါထည့်ပေးတယ်လို့ပြောနိုင်တာလဲဆိုတော့ဦးဇင်းတို့လူတိုင်းရဖို့တယ်ပဋ္ဌာန်းနဲ့ရဖို့တယ်ပဋိစ္စသမုပ္ပါဒ်နဲ့ရဖို့တယ်တတ်တည်ပြမယ်နော်အဝိဇ္ဇာပိစယသင်္ခါရအဝိဇ္ဇာဆိုတဲ့အကြောင်းကြောင့်သင်္ခါရဆိုတဲ့အကျိုးဒီမှာအကြောင်းကပိစယအကျိုးကပိစယောတတိမပါဘူးအဲကြောင့်အဝိဇ္ဇာသင်္ခါရအဝိဇ္ဇာပိစယသင်္ခါရပိစယဝိညာဏဝိညာဏပိစယနာမရူပနာမရူပပိစယသလရဏစသည်ဖြင့်သူကဆိုသွားတာဒီအကြောင်းနဲ့အကျိုးပဲကြည့်အောင်ပြန်ဟေတုပိစယဒီဟေတုသံပယုတ်တကနံဓမ္မနံတံသမုဋ္ဌာနိသရူပနံဟုတ်ပြီနော်တံသမုဋ္ဌာနိသရူပနံဟေတုပိစယေနပိစယဟေတုလောဘဒေါသမောဟအလောဘအဒေါသအမောဟဆိုတဲ့ဟိတ်6ပါးအကြောင်းတရားကအကြောင်းဟေတုသံပြုတ်ကဏ္ဍဓမ္မနဲ့သူနဲ့အတူဖြစ်တဲ့သံပြုတ်တရားများပြီးတော့တန်သမုဋ္ဌာနရူပသူကြဖြစ်တဲ့ယောဆိုတဲ့အကျိုးတရားကိုအကျိုးတရားကိုဒီအကြောင်းတရားကဒီအကျိုးကိုပြီးတဲ့အခါမှာဘာကြောင့်ပြီးနိုင်တာလဲဆိုကြည့်ဟေတုပိစေနာပိစယောဟေတုပိစယတတိဟေတုဆိုတဲ့တတိကပြီးတယ်ဟေတုတတိဟေတုဆိုတာအကြောင်းပဲအဲ့ဒီအကြောင်းထဲမှာအကျိုးပေးနိုင်စွမ်းရှိတဲ့တတိဒါကြောင့်မိဘာကြောင့်နင်းတာလဲတကယ်အကျိုးလေးတွေလက်စကျိုးလေးသွားထားတာပဲလက်စကျိုးတဲ့မဟုတ်ဘူးအဲ့ကျိုးထဲမှာမီးကိုလက်ခံနေတဲ့တတိရှိတယ်ဟိုကလှောလိုက်တာနဲ့တိကိုလာပြီးတော့မီးလင်းတာပဲလေအဲ့ဒါတတိခေါ်တယ်အဲ့ဆိုရင်အကြောင်းရဲ့အကျိုးရဲ့တတိရဲ့သုံးခုပြတာကပဋ္ဌာန်းနှစ်ခုပြတာကပဋိစ္စသမုပ္ပါဒ်ဟုတ်ပြီနော်အဲ့ဒါအကြောင်းအကျိုးနဲ့ပတ်သက်ပြီးသိဖို့အတွက်လိုအပ်တဲ့ခြေနေပေါ့နော်အဲ့နှစ်ခုဆုံးသင်ရမယ်ဒါပေမဲ့သင်တဲ့နေရာမှာပေါ့နော်ဦးဇင်းတော်စဉ်းစားတယ်မနေ့ကလည်းအဲ့စာကိုကြည့်ပါတယ်သင်တဲ့အခါမှာပေါ့နော်မကြံရအောင်အခုသင်နေတာကရိုးတန်းအထူးတန်းမဟုတ်ဘူးပြီးတော့ဝိသုဒ္ဓိမတန်းမဟုတ်ဘူးအဲ့လိုမဟုတ်တော့ဘာဖြစ်လဲဦးဇင်းတော်ကအသိစိတ်သင်ဖို့ကနည်းနည်းလေးပြန်စဉ်းစားရတာပေါ့နော်
Now, aku you nama bono, usah you betima. Aja metembu, aja teme. Pada saat nombayo, bertanya aja teme. Tapi me, aku usah kamu bain pi de cenga sabi lo bono. Pada saat nomba aja tembi me. Bertanya aja tembi me. Ada aja aku jual. Aku bina, aku usah dengan sa kau. Bila ay dengan sa tema lebe, aja cebi biar hara masih. Aja cebi biar hara masih lo, usah aja me biar ma be. Tu dan nanti miang bono. Ada jauh. Pada saat nomba aku aja metemba. Bertanya aku aja metemba. Biar tanza tema pada ada. Tomo bila mana tengah sudah saat tema pada dah usah nembi dua me. Bima, nanti aja nema no. Aku usah lo. Kaya singa nebi do. Pada saat nomba do. Bertanya do santi biar orang ni ama. Baca orang le. Adik kelu. Di luar hobi dah be. Adik kelu sudah. Di jentai tiara mahu. Syarain le. Tuida mahu biar. Dia juga nebi do. Kogo biar simpiare suma. Tidak. Ada ramah. Tuda mia di besi di. Kalau malah. Ciare biar. Cina kama oh hoda be. Dia mau deh no hoda be surago. Kaman bi. Tidak ga sendamia. Oh cina kama ya doa laga. Bawana mea sudah. Adi tom yushi deh. Aku kalau yushi deh jamu. Dia siapa? Dia asyik deh. Desa leba. Desa leba guli. Nale ang biar ni ama. Akan biar deh adi mesin. Namle nabo. Tanya biar nezon pramana dia leba lalu ditari. Pramana dia leba lauku ma. Pramana lu mati deh pokok dia go. Daga dokha desa ba. Dah temuria desa ba. Dah niroda desa ba. Dah mega desa ba lu bio. Namle bu. Sudah deh. Dah dokha desa ba. Dah temuria desa ba. Dah mega desa ba. Dah niroda desa ba. Bio deh. Namle bu. Aku ke luri. Siang tu lopo. Kalau nak le suro. Lang dai wende. Dai shema order suro le. Kau dah benai wa melebya. Tena kau jauh mesin. Menai bu. Asa balau le. Atan tuin thale. Atan tuin na cesari ni le. Point ora. Bayare nyare. Point halu dah oni dah. Tilu ora muhobu. Aku le dina me chuluria. Nen halu dah bioni dah. Tilu biora muhobu. Aja. Atan cesari lu babe. Aku ora bata nama kene luri. Tinde, tiduare. Tinde, macambu. Tujuan nengo matena. Aja tesa libane pada bi. Jaja nale amshen jabo. Mlueva bu. Aja balo ale. Nen yuare. Pima chin yuare. Tena baca besro. Ko chin me chin tukune pada bi. Lekhan ninde chin nigo. Pan sign podwe. Nen yuara. Aku sana nari jangan jangan ni. Ayat ni bila mahu. Kau yang saya ni mahu pergi, dunia biara kau pergi. Kau cecen lama kan ni bono. Kau long lalu kau baca laut surah kau di ayen ni ara. Apa bina? Ayen tesan leba kau di boleh kekeh. Biro nampak ni. Terawa mapabe tengkaran tu. Terawa pabe tengkara tete shimbya ko le khet de so ba so yaoja maima lu nat pyama so de na me ma pa be ne tengkara so da pyu pyin pyaung le da lwe neisa thabo dukha thabo lwe ai di thabo ko shimbya ko tor khet de di neisa dukha anatta so da bama shi da le lo me yin Jauh masih dah bawa, nama masih dah bawa bioin, nama lebu. Ada jauh apa tu sih masih ada le. Me bawa, Asalnya, lu bawa, temo nama bawa, temo
Bima Mabo, and Luna Mavashida, Moba, a Bebona Shibare, Dina Mary, Chebi, Mabioji, Ludo Shimbia, say Kadabe. Obino, the Academy of Yonida, Pino, never know. But did that they don't Shimbia will like it. But did then the John. Papi lo prison jam Shimbia with Kedale. Prison days one, now what Pissidali. Now what she lo made a Luri. Ponavada Lekande so that Lurigadali. Mamebu. Ah, Pony Horabe, Pia Hora, Dia Hora, Mother Jam Shiva, Wumlin, Toto Jona. So Jebby Ponya, Mamia Holarosi, Garnima. Jordan Millionelli. The name of Brilliantly. Boa the Kubi the Ku, Pite Suda, Yorakama. Lelema Mirori, Luria Lemacambu, to Panada San and Labia Lime. Ah, Shimia Modiva, Die Modiva. How the Lord Lecam rocket. Shimbia the Bone, Shimia to rocket, to dolly kid, Lecan, and that Shimia Buzo, Amlevu. And a Kega, Limushi de Mapunas on the Mugen, Nabelli. But there's a mobile. President Mago, Shimbia de Kamalebe, Nalevo, the Kede. Daniamo, Jagabi, the Gadi, the Gamari, Yogi. Ah, Mulane Piantesan, Lego, Inga Santa Basadi, a lot of Yakeda. The Gede Bono, Tijina satisfying pitted tea, Nale Dora, Ato Shabade. Tiao to get Jimbido, oh, Danga Jambe, Da Jube, or Alumio Lekan in the Bogoa, Logama Nere, and you can leave you champa Mako, but they saw a mobile thema. Doesn't credit or Joseph Nurogo, Panaka dinner. Meji Gogo, Panakaram Shinebile, me, a chamber, me and Doba, Pia, Tama Kudi, Tibio, Namle Devabu. Out dabo, a dinner at Jan Dwema Maganadia Janshidali, Dibi Machimbene, like something little Meabu, Boda Warali, Mianea Biora Mobu, Mamianea Biora, Michiro the Mobu, Dilo Biora, Subazo, Boda Wara, Luri baby. Kamakoin, Tomo Kilidashi, Naboa, Naboa. Mialula, Miao. Lamena Kilida. Kilida. Loba Doda Moha. Shinida. Come a Miabu. I don't know the beauty. Peter Laume. Say it. Be said it. Peter Joda Mali. Chi Bioramo, the Dilamano Biore. Yo. I don't know. Messina Miana Mobu. Chimia Diroli, Yogo Mimba, Yolime. Yobom Yazo Bona, Yomulo Minaba, Hodamala, the Pond, the Pound Handle, Shumpida, Minaba, yeah. Addition tell my body jet, the Bonhana Mimao. As a Mia cat, dear cat Yadigo, Pia, Hora, Papilo, then Benya, the Sicadua, boy, the Koran Hora. Araja, Tumia Mati Nina Kodin, Tumia Miana Koya. Now what Tibum Lew? Now what Tibum Lay, Tumia Madia Bogono, to say Lodamiala. Kabi me, go now once or a Dilla de Chema, to say Loda, Edward Arab Quacham. Didn't make Gilida. Loba Roda Moas at a Gilidari. Miaroli, Fimisabu. Mishibutinali, oh, Gilda she delu, Tila de Chemali, Gilda will showman the Sholare. Loba de Sholare, Roda de Sholare, Moa de Sholare, or Loba Shobu de Bonnet, Muzina Saturday, Tana and Saturday. Doda Shobu de Bonnet Saturday, Suji. Tila called a midnight and Saturday. Moa show de Bawanane. That is another Mobu. Mana will show de Liza Mune.
အဲ့ဒါကို short ဖို့အတွက်ဦးဇင်းတော်ဘာလုပ်ရလဲ appreciate ဂုဏ်ယူမှုနဲ့အစားထိုးလာသိလို့ပေါ့မသိပဲရှိနေတယ်ပြီးတော့စိတ်မှလည်းကုသိုလ်ရှိတယ်အကုသိုလ်ရှိတယ်အကုသိုလ်ဆိုမကောင်းတဲ့ကြိုးပေးတယ်ကုသိုလ်ကောင်းတဲ့ကြိုးပေးတယ်ငါမကောင်းတဲ့ကြိုးဆိုမလို့ခြင်းဘူးကောင်းတဲ့ကြိုးလိုချင်တယ်ဆိုမကောင်းတဲ့စိတ်ကိုမမွေးတော့ပြီးတော့စေတသိက်မှလည်းလောဘဒေါသမောဟစရှိတဲ့စေတသိက်ရှိတာဖြစ်တဲ့အတွက်အကုသိုလ်မကောင်းတဲ့ကြိုးပေးတယ်ကုသိုလ်ကောင်းတဲ့ကြိုးပေးတယ်စေတသိက်ကစိတ်ကိုချက်လက်တဲ့ခါမှာငါစိတ်ကောင်းထားတယ်စေတသိက်ကောင်းမှာပေါ့စိတ်ကောင်းမထားရင်စေတသိက်မကောင်းဘူးအကြောင်းနဲ့ကြိုးရင်သူသိလာပြီဆိုရင်ဒီနေ့ရှောင်းမှမသိလျှော့လာတယ်ပြီးတော့ရုပ်ကိုယ်စပိုင်ဆိုင်တာလည်းရုပ်ကမျိုးရှိတယ်ကံလိုက်ရုပ်ကပြောင်းတာအပေပုံကရဲ့ရုပ်ကြည့်လိုက်ကိုမြင်တဲ့ခွေးတွေကြောင်တွေကြွယ်တွေကြည့်လိုက်အမွှေးရှိတဲ့သဘောတိုင်းကိုကမချစ်ဘူးဗျာခွေးကိုချစ်ပေမဲ့ကြောင်ချစ်နေမှချစ်မယ်ကြောင်ချစ်ပေမဲ့ခွေးချစ်နေမှချစ်မယ်ဟုတ်ပြီခွေးရောကြောင်ချစ်ပေမဲ့ကြွက်ကိုချစ်နေမှချစ်မှာအခုတော့မှုရှိတဲ့သဘောပဲလေမချစ်နိုင်ဘူးဘာဖြစ်လို့ကံမတူလို့လေရုပ်ကြည့်လို့ခုတမ်းမယ်လူတွေမှာပုံစံမျိုးရှိတာပဲဘာဖြစ်လို့သူ့မချစ်ပဲနဲ့တခြားလူချစ်ရတာလဲဘာဖြစ်လို့တခြားလူချစ်သူ့မချစ်တာလဲရုပ်ချင်းတူပဲလေပါကွာလဲဆိုတော့ဒီမှာကြည့်နောက်ဘဝယုံတဲ့ပုံကိုယ်တွေကကိလေသာကိုချွတ်လိုက်တဲ့အခါမှာစိတ်ကောင်းစေတနာကောင်းထားလိုက်တော့ရုပ်ကောင်းလေးတွေပေါ်လာရင်သူများချစ်ခံတာပေါ့ဒါသိသွားတာဟုတ်ပြီရှင်မြတ်ဒါမသိရောဘာထုလို့လဲစဉ်မသိလို့ဘာမှမဖြစ်ပေမဲ့လို့မသိတဲ့အတွက်မပြင်တော့လေပိုဆိုးတာကိုရှိတယ်အခုသိတဲ့အခါမှာပြင်လိုက်တယ်လေပတ်စံပြကုန်သွားလို့လားအလုပ်ရှုပ်သွားလို့လားဥစဉ်တော့နောက်ဘုန်းဆိုတာရှိနေတယ်ဆိုသိရင်တော့မနေ့ဖန်ဆိုတာရှိတယ်သိရင်မနေ့ဖန်ဆိုတာရှိတာသိရင်ကိလေသာဥစဉ်တော့ကလောဘနောက်မလိုက်ဘူးဒေါသနောက်မလိုက်ဘူးဘာဖြစ်လို့လောဘဒေါသနောက်လိုက်တဲ့ပုဂ္ဂိုလ်တယောက်ကမနေ့ဖန်ဆိုတဲ့နေ့မှာထောင်ထဲကိုဝင်သွားတတ်တယ်ဝင်ခြင်းမှုဆိုဘာဖြစ်လဲထိန်းတယ်ကိလေသာထိန်းတာဘာလဲထိန်းမှာစိတ်နဲ့ထိန်းတယ်ဘယ်သူကတွန်းလို့လဲစေတသိက်တွန်းလို့အဲဆိုရင်ဒီသုံးခုကိုထိန်းလိုက်တာနဲ့ဒီပြင်နဲ့မနေ့ဖန်ဟာ good morning ကောင်းမွန်တဲ့မနေ့ခင်လေးပေါ့အဲဆိုရင်ကောင်းမွန်တဲ့မနေ့ခင်လေးဆိုတော့ရုပ်ကိုကြည့်လိုက်ပြုံးနေတာဒါသိလို့မသိမရဘူးအဲကြောင့်သိသိတယ်လို့ပြောတာပေါ့ဟုတ်ပြီနော်အကြောင်းအကျိုးနဲ့ပတ်သက်ပြီးဘုရားရှင်ဟောတဲ့ဒေသနာလည်းပဲ၃မျိုးရှိတယ်အကျဉ်းဆုံးရယ်အလတ်ရယ်အကျယ်ဆုံးရယ်ဆိုပြီးတော့ဒေသနာ၃မျိုးဟောလို့ရှိတယ်အကြောင်းရယ်အကျိုးရယ်သို့မဟုတ်အကြောင်းကြောင့်အကျိုးဖြစ်ပေါ့အခုဦးဇင်းပြောသွားတယ်အကြောင်းကြောင့်အကျိုးဖြစ်ပုံနဲ့ပတ်သက်ပြီးဖြစ်လာတဲ့အကျိုးတရားတွေကဘာကြောင့်ဖြစ်တာလဲဆိုတာကိုဘုရားဟောတဲ့နေရာမှာ၃မျိုးပုံစံ၃ခုနဲ့ဟောတယ်ဒီသစ္စာဒေသနာသစ္စာ၄ပါးနဲ့ဟောတယ်သစ္စာ၄ပါးသစ္စာ၄ပါးမှာလေလွတ်လေနှစ်လွတ်နှစ်လေနှစ်လွတ်နှစ်လေတဲ့သစ္စာလွတ်တဲ့သစ္စာဆိုတော့2မျိုးစီဟောတယ်အဲ့ဒါ4ပါး4ပါးဆိုမဲ့အကြောင်းက1အကျိုးက1နည်းနည်းလေးရဲ့အကြောင်း1အကျိုး1ပြောတော့နားလည်ဖို့နည်းနည်းခက်သွားတယ်ခက်သွားတော့နောက်ထပ်နံပါတ်2ပဋိစ္စသမုပ္ပါဒေသနာပဋိစ္စသမုပ္ပါဒေသနာသူကြတော့အကြောင်းအများကြီးပဲအဝိဇ္ဇာသင်္ခါရဝိညာဏသရဏဖသဝေဒနာအားလုံးဒီအကြောင်းလည်းဟုတ်တယ်အကျိုးလည်းဟုတ်တယ်သူကိုကြည့်လိုက်တဲ့အခါမှာကိုယ်အကြောင်းဖြစ်ပေမဲ့သူကကိုကြည့်တဲ့အခါမှာအကျိုးဖြစ်နေတတ်တာ哦အကြောင်းများစွာအကျိုးများစွာနဲ့ပတ်သက်ဟောပေးတယ်ဒါပေမဲ့ဘာကြောင့်အဲ့အကြောင်းတရားတွေကတည်ရှိနေဆိုသူကမရှင်းပြတဲ့အတွက်သူအလယ်လက်ဒေသနာမျိုးပြီးတော့နံပါတ်3သူကတော့ပဋ္ဌာန်းဒေသနာတော့ဗျာမလေးအကြောင်းဆိုရင်ကြည့်လိုက်24ပြည့်စုံဆိုရင်အကြောင်း24မျိုးရှိတာပေါ့အကြောင်း24မျိုးဆိုရင်အကျိုးလည်း24လာမယ်ပြီးတော့တတိလည်း24ပဲလေများလိုက်တာအဲကြောင့်အကြောင်းနဲ့အကျိုးရှင်းပြတဲ့နေရာမှာဘုရားရှင်ကပါရမီရင့်ကျက်မှုအနဲ့အများပုံမှန်မူတည်ပြီးတော့ဒေသနာဟောတယ်ဟောဘုရားပထမဆုံးဟောတဲ့ဒေသနာကြည့်လိုက်သစ္စာဒေသနာ
လူရသိထားတာကလေဘယ်လိုသိထားလဲဆိုရင်ဓမ္မစကြာလောက်ပဲသိတယ်ဓမ္မစကြာတဲ့အဲ့လိုပဲသိတယ်ဗျာအဲ့ဒါဘာဒေသနာထင်လို့လေဒွေမေဘေကွန်အန္တာပပစီနဲ့နတ်တေတဲ့ဘာကရမိတ်တွေဆိုတော့ဟောသွားတာလေလော့ဖို့အတွက်မဂ်ကင်ရှစ်ပါးကိုသူဟောတယ်လေမဂ်ကင်ရှစ်ပါးကတမာရီမှာပါတယ်ပြန်ကြည့်အဲ့ဒါသစ္စာဒေသနာဘယ်လိုပုံမျိုးတွေဟောလဲဆိုရင်စူကြီးပန်းတွေပြီးတော့နောက်ဆုံးဘဝသမားတွေကြည့်လိုက်လေဘယ်သူဟောလဲဆိုရင်ပင်စားဝိကငါ့ကိုဟောတယ်အချင်းဟောတာသိစင်ပြတာပဲဒါပေမဲ့အခုစဉ်တို့သစ္စာဒေသနာနဲ့မကြုံဘူးအခုကြည့်ဓမ္မစကြာကိုရွတ်တာပဲသစ္စာဒေသနာမှကိုမသိသေးဘူးအဲ့မှာလေကြောင်းလူကြောင်းပါပြီးသားဟုတ်ပြီနော်နောက်ထပ်ပရိသသမဒေသနာနဲ့ပတ်သက်ပြီပေါ့နော်ဗမာနိုင်ငံမှာအဟောဆုံးဆရာတော်ကတော့မဟုတ်ကိုဆရာတော်ပဲပရိသသမကိုတကယ်ကိုဟောတာဗျအဲ့ဒါမူလနေပြသစ္စာနဲ့ကုသိုလ်ဆောင်းဖို့ကသူကထွက်လာတာလေအမူရတော့ရှိပြီးသားပေါ့နော်ဘုရားဟောတာတော့ရှိပြီးသားအဟောဆုံးနားလည်လားနားမလည်ဘူးမလွယ်ဘူးတော်တော်လေးမလွယ်ဘူးဟုတ်ပြီနော်ပြီးတော့ပဋ္ဌာန်းတဲ့အခုသင်မှာကအလက်ဖြစ်တဲ့ပဋိစ္စသမုပ္ပါဒေသနာတဲ့အလက်ဒါဆိုရင်ခုတည်းတင်တော်တာပေါ့ဟုတ်ပြီနော်အဲ့ဆိုပဋိစ္စသမုပ္ပါမှာဦးဇင်းတို့အခြေခံတဲ့အတိကိုသိရမှာကကုသိုလ်အကုသိုလ်ဝိဘက်သိရမယ်ဟုတ်ပြီနော်ကုသိုလ်ရအကုသိုလ်ဝိဘက်ဒါစိတ်ပိုင်းမှာပါပြီးသားပါကုသိုလ်အကုသိုလ်ဝိဘက်ဒီတော့မှုသိရမယ်ဘာဖြစ်လို့လဲအကြောင်းအကျိုးပြောမှာ哦အဲ့ဆိုရင်အကုသိုလ်ကုသိုလ်ကသင်္ခါရသမုပ္ပါကမ္မဘဝဝိပါကဝိညာဉ်ဒါလေးကိုသိထားဖို့လိုတယ်နော်ကုသိုလ်အကုသိုလ်ဒါကသင်္ခါရသမုပ္ပါကမ္မဘဝအဝိဇ္ဇာနဲ့တွဲမယ်ဆိုရင်သင်္ခါရတဏှာနဲ့တွဲမယ်ဆိုရင်ကမ္မဘဝဟုတ်ပြီနော်သင်္ခါရပြည့်ကမ္မဘဝပြီးတော့ဘာလာမလဲဝိညာဉ်သင်္ခါရပစ္စယဝိညာဉ်နဲ့အဲ့ဆိုရင်ဝိဘက်ဒါကကုသိုလ်ဒါအကုသိုလ်ဒါလေးတော့နည်းနည်းအကျဉ်းမြင့်သိထားမှာပေါ့နော်အဲ့လိုမှမသိဘူးဆိုရင်ဝိဇ္ဇာသင်္ခါရဝိညာဉ်တရဏပဒဝေဒနာတဏဥပါဒကမ္မဘဝစသည်ဖြင့်သွားရင်မရတော့ဘူးအခုစသင်ပြီနော်ပရိစ္ဆေသမဒေသနာသင်တော့အကျင့်မဲ့သင်မှာပါအကျင့်နဲ့မလာပြောတာခုဒီကိုပရိစ္ဆေသမနာကိုမကန့်နိုင်သေးဘူးကန့်ကြည့်မယ်ပရိစ္ဆေသမဒေသနာကိုကြည့်တဲ့အခါမှာအင်္ဂါ12ပါးကိုသိကိုသိရမယ်အင်္ဂါဆိုအစိတ်အပိုင်းအကြောင်းကအကျိုးကိုဖြစ်စေတဲ့နေရာမှာဘာကြောင့်ဘာတွေကဘယ်လိုဖြစ်စေတာလဲဆိုတာကိုသိဖို့အတွက်ဦးဇင်းတို့အင်္ဂါ12ကိုသိရမယ်အင်္ဂါ12ပါးအားလုံးရပြီးသားပဲအဝိဇ္ဇာသင်္ခါရအဝိဇ္ဇာသင်္ခါရဝိညာဉ်နာယောပါလာယတနာဟဒဝေဒနာဟုတ်ပြီနော်တဏဥပါဒံကမ္မဘဝကမ္မဆိုတာဘုထက်တာဥပါဒံပစ္စယဘဝကိုအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဉ်ဝိညာဉ်ပစ္စယနာမရူပနာမရူပပစ္စယတလနာတလပစ္စယဖတ်တော်ပစ္စယဝေဒနာဝေဒနာပစ္စယတဏှာတဏှာပစ္စယဥပါဒနာဥပါဒနာပစ္စယဘောအဲ့ဘောကကမ္မဘဝယူမယ်ဘာဖြစ်အောက်မှာစာတိယူထားရမလို့ပြီးတော့စာတိပြီးရင်ပေါင်းမယ်ဇရမရဏနော်ဇရမရဏဒါဇရမရဏပေါင်းဘာဖြစ်လို့ဒါခွဲပြီးရေးတာလဲမပုံနဲ့လာမဥစ္စာရမ်းမခွဲဘူးရှင်မြရဲ့စနေရေးလို့မရဘူးလား12ပါးရတာပေါ့ပရမသင်္ကလေးကလေခွဲပြီးသင်ထားရင်နောက်သင်တဲ့အခါမှာလည်းခွဲပြီးနားလဲတယ်
ပရမတ်သင်တဲ့ခါမှာပေါင်းပြီးသင်ထားရင်နောက်သင်တဲ့ခါမှာပေါင်းပြီးနားလေတယ်ဟုတ်ပြီနော်ဒီမှာဆိုအဝိဇ္ဇာသင်္ခါရဒီမှာ2ပါးရှိတယ်ဟုတ်ပြီနော်ဝိညာဏတလနာဖတ်တာဝေဒနာဒီမှာ5ပါးရှိမယ်ပြီးတော့တဏှာဥပါဒံကာမဘဝ3ပါးရှိမယ်ဇာတိဇရမရဒီမှာ2ပါးရှိမယ်ပေါင်းကြည့်လိုက်12ပါးအင်္ဂါ12ပါးဘုရားတို့ခွဲပြီးရေးတယ်ရံမရေးဘူးနော်ပြန်ရှင်းမှမို့လို့ဒီနဲ့တော့လို့မရဘူးဒီနည်းနဲ့သွားပါပရိသံသမကိုနားမလဲပါဘူးလို့ပြောတဲ့ပုဂ္ဂိုလ်တွေဒီနည်းနဲ့သွားပါနားမလဲစအကြောင်းကိုမရှိဘူးနားကိုနားလဲစေရမယ်အာမခံတယ်ဒါမဲ့ဒါအကျဉ်းမို့လို့နားမလဲသေးဘူးဆိုရင်အကျက်ပြန်နေမှာပေါ့နော်ဒါမဲ့အကျဉ်းကတော့အခြေခံပေါ့အဝိဇ္ဇာသင်္ခါရဝိညာဏတလနာဖသဝေဒနာတဏှာဥပါဒံကာမဘဝဇာတိဇရမရဏဒါဆိုရင်တော့ကပရိဒေဥပါဒကျတော့ဘာရောလဲသောကပရိဒေကဒုက္ခဒေါမနဥပါယတာကဇာတိရဲ့အကျိုးဆက်အကျိုးရင်းမဟုတ်ဘူးတဲ့ဇရမရဏတိတနေရင်အကျိုးရင်းဇရာအိုမယ်မရဏသိမယ်သောကပရိဒေကဒုက္ခဒေါမနဥပါယတာဖြစ်ချင်မှဖြစ်မယ်ဘာဖြစ်လို့မွေးကင်းစာကလေးတွေတည်သွားတာမကြဘူးလားဘုမလည်းတော့ကကြံခဲ့တဲ့သူကတော့ကဖြစ်တာသူမဖြစ်ဘူးဒါပေမဲ့ဇာမရဏကြီးလာတယ်ပြီးတော့သေသွားတယ်လေလို့လို့မလဲပြီးတော့ဇာတိမွေးတဲ့ပုဂ္ဂိုလ်ကဇရာမရဏရဟန္တာတွေကြည်လိုက်ရဟန္တာတွေနဲ့မွေးခဲ့တာမဟုတ်ဘူးဒါပေမဲ့ခုနှစ်နှစ်သားရဟန္တာတွေရှိတယ်ဆိုပါစို့ပန္တိတသမဏေငယ်ငယ်လေးရှိသေးတယ်ပန္တိတသမဏေတန်ကေစာတို့လည်းရှိတယ်တောပါကာတို့လည်းရှိတယ်ဘယ်လိုပြောပန္တိတသမဏေခုနှစ်နှစ်ပဲရှိသေးတယ်နော်သူ့ရဲ့ဘဝမှာတောကပရိဒေဒုက္ခဒေါမနတဥပါယတာဆိုကြားတော့မကြားဘူးသေးဘူးဒါမဲ့ဇာတိမွေးခဲ့ပြီသူမဟုတ်လားဟိုတယ်မရဏမသေးဘူးလားသေတယ်ခန္ဓာရှိလို့လေအဲကြောင့်တောကပရိဒေဒုက္ခဒေါမနတဆိုတာကဇာတိရဲ့အကျိုးဆက်ဖြစ်ချင်မှဖြစ်မှမဖြစ်ချင်လည်းမဖြစ်ဘူးတဲ့မတူဘူးပေါ့နော်အဲကြောင့်တောကကိုရှောင်လို့ရတယ်ဒါမဲ့ဇရာအိုတာရှောင်လို့မရဘူးမရဏသေတာရှောင်လို့မရဘူးဘာဖြစ်လို့သူကအကျိုးရင်းဖြစ်နေတယ်ဖြစ်ကိုဖြစ်မှာတောကပရိဒေဒုက္ခဒေါမနတကဖြစ်ချင်မှဖြစ်မှာတဲ့ဘယ်သူဖြစ်လဲဆိုရင်လက်ခံတဲ့ပုဂ္ဂိုလ်ဖြစ်တယ်တဲ့လက်မခံတဲ့ပုဂ္ဂိုလ်မဖြစ်ဘူးတဲ့လူတဲ့ဒုက္ခဖြစ်နေမှထင်လို့လားလူတဲ့ငိုကြွေးနေမှထင်လို့လားမဟုတ်ဘူးလူတဲ့ဒုက္ခမထင်နဲ့မွေးကြတဲ့ကလေရွှေနေမဲ့နဲ့ချင်းစေမင်းမွေးတဲ့သမီးတွေမကြဘူးလားအမြဲတမ်းပျော်နေတဲ့ပုဂ္ဂိုလ်ရှိတယ်ပြီးတော့ဥပါယတာဆိုတာက depression ပေါ့တောကပရိဒေဒုက္ခဒေါမနတက stress ခေါ်တယ်ပြရတခုပဲဥပါယတာကျတော့ depression စိတ်ကြယောဂဖြစ်တာလေလူတိုင်းစိတ်ကြယောဂဖြစ်လို့လားမဖြစ်ဘူးဒါမဲ့သိကြတယ်ဇာတိမွေးပြီးတော့မပူနဲ့သိရမှာမသိခင်နဲ့ဘာဖြစ်နေလဲဆိုရင်မရဏအဇရာအိုနေတာခုကြည့်ပဏိတသမလေးခုနှစ်နှစ်သားနေရဟန္တာဖြစ်တယ်သူ့ရဲ့ဘောမှာတောကပရိဒေဒုက္ခဒေါမနတမရှိပေမဲ့လို့ဘာဖြစ်လဲဇရာမရဏကြုံရမယ်ဟုတ်ပြီနော်အင်္ဂါ12ပါးရှိတယ်အဲ့ဒါလူတိုင်းသိတယ်အခုသင်တန်းတက်နေတဲ့လူအလုံးသိတယ်ညခုတာကိုအဝိဇ္ဇာပိစယသင်္ခါရပိစယဝိညာဏပိစယနာမရူပပိစယတဏ္ဍာပိစယဖတ်ပိစယဝေဒနာပိစယတဏ္ဍပိစယဥပါဒပိစယဘောပိစယဇာတိပိစယဇရမဏတောကပရိဒေဒုက္ခဒေါမနတဥပါယတာရလိုက်တာသူတို့ဟုတ်ပြီနော်အဲ့ဒီရတဲ့နေရာမှာ chunk ခွဲလိုက်ပါတန်းစီပြီးမရောပါနဲ့ခွဲပြီးရောပါစာမေးပွဲဖြေမဲ့ပုံကိုများအတွက်သိအဆင်ပြေပါတယ်ဟုတ်ပြီနော်အဲ့လိုရောတဲ့အခါမှာတကန့်စီရောမယ်အဝိဇ္ဇာသင်္ခါရရလိုက်ပြီးတော့ဝိညာဉ်နာယောတလနာဖတ်တာဝေဒနာရလိုက်ရတယ် pause ပြော stop ပြောကြက်တယ်လို့ pause ဆိုတာတဲ့ stop လုပ်တာပိုကောင်းတယ်အဝိဇ္ဇာသင်္ခါရနှလုံးရသွားတယ်ဝိညာဉ်နာယောတလနာဖတ်တာဝေဒနာရလိုက်ငါလုံးရမယ်ခဏဥပါဒံကာမဘဝသုံးလို့ရမယ်ပြီးမှဇာတိဇရမရဏဇရာမရဏရောရင်များလာမှာဆိုလို့ဇရမရဏပေါင်းလိုက်ဟုတ်ပြီနော်အဲ့ဒီမှာအရာကောတွေပေးထားတာရှိတယ်မတူတဲ့အကြောင်းနဲ့မတူတဲ့အကျိုးဆိုပါအဝိဇ္ဇာဆိုမောဟစေတသိက်သင်္ခါရဆိုအကုသိုလ်12ပါးလောကီကုသိုလ်18ပါးပြောထားတယ်ပြီးတော့နောက်ထပ်သင်္ခါရလာတယ်ဒါကြတော့ဆောင်ဝဲသမားတွေနဲ့ကြည်ထားပါခုသင်တဲ့ထက်မှဦးဇင်းတို့ထပ်မပြောတော့ဘူးဟုတ်ပြီနော်ဒါကိုဦးဇင်းတို့
ကာလနဲ့မှတ်မယ်ဒါသင်မှာမို့လို့ဟုတ်ပြီနော်သင်မဲ့ထဲမှာစသင်ပြီးပဋိစ္စသမကိုသင်တဲ့ခါမှာဦးဇင်းတို့ကာလအချိန်နဲ့မှတ်မယ်ဒီမဲ့အခန်း၄ခန်းရှိတယ်ပေါ့နော်အဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်သလာယနာဖတ်တာဝေဒနာတဏဥပါဒံကမ္မဘဝဇာတိဇရမရဏအဲ့ဒါကိုသိလို့ရှိရင်ဘာထုမှာလဲဆိုကိုယ့်ရဲ့ခန္ဓာကြောင့်သိသွားတယ်ဒီခန္ဓာဘာကြောင့်ရတာလဲဒါကိုသိသွားလိမ့်မယ်ကြည့်အောင်ကာလနော်အင်္ဂါ12ပါးတဲ့ဥစ္စာတို့ထည့်မယ်ကာလဒီမှာကပ်မိတာအဝိဇ္ဇာသင်္ခါရဒီအတိတ်ဟုတ်ပြီနော်အတိတ်ဒါအတိတ်ကဖြစ်ခဲ့တာဥစ္စာတို့ဒီခန္ဓာကိုရတာကြည့်လိုက်အဝိဇ္ဇာကြောက်စရာတွေကောင်းတယ်သိမယ်ဆိုတော့မသိဘူးဒါမှလည်းဆိုမဟုတ်ဘူးမသိခင်မှာဒုက္ခရောက်မဲ့ဆိုတာလည်းမတွေးဘူးမသိတာတွေမတွေးတာတွေကအဝိဇ္ဇာအဲ့ဆိုဘာလို့မလဲအခုလူဖြစ်တယ်ကြည့်လိုက်သင်္ခါရမှာကုသိုလ်ရှိမယ်အကုသိုလ်ရှိမယ်ဥစဉ်တော့အကုသိုလ်လည်းလောက်ခဲ့ဖူးတယ်ကုသိုလ်လည်းလောက်ခဲ့ဖူးတယ်ဒါပေမဲ့ကံကောင်းထောင်းပါဆိုတော့ဥစဉ်လူဖြစ်လာတယ်အဲ့ဆိုရင်သင်္ခါရကအကျိုးပေးတဲ့အခါမှာကုသိုလ်အကျိုးပေးလိုက်တယ်ဟုတ်ပြီနော်ကုသိုလ်အကျိုးဥစဉ်တော့မမေးနဲ့နော်စိတ်ပိုင်းမှာလေကုသိုလ်အကုသိုလ်ဝိဘက်ကိရိယာကိုဖယ်လိုက်ကိရိယာမလိုဘူးပရိသသမမှာကိရိယာမပြောဘူးပြန်ပြောမယ်နော်ကုသိုလ်အကုသိုလ်ဝိဘက်ကုသိုလ်ကအကြောင်းဝိဘက်ကအကျိုးအကုသိုလ်အကြောင်းဝိဘက်ကအကျိုးကြည့်မယ်နော်အခုကြည့်အတိတ်ကအခုဒီဘဝမှာပေါ့နော် COVID-19 ကြုံရမယ်လို့မထင်ခဲ့သလိုကိုယ်ကိုအနိုင်ကျင့်မဲ့လူတွေလောကမှာရှိနေမယ်လို့မထင်ခဲ့ဘူးမထင်ခဲ့တော့ဘာဖြစ်လဲမသိတော့လုံမိတယ်မသိတော့လုံမိတယ်တကယ်ကမသိတာမဟုတ်တော့သိတယ်ဘယ်လိုမသိရလဲအမှန်မသိတော့လုံမိတယ်လုံမိတာဘာလို့လဲကုသိုလ်လုံမိတယ်အခုကြည့်ခန္ဓာရတယ်ကြည့်လိုက်ဝိညာဉ်ခုရထားတာနော်အတိတ်ကလောက်ခဲ့တဲ့ကုသိုလ်ကြောင့်အခုဘဝရတယ်ဝိညာဉ်ဘာဖြစ်မလဲပိစုံပဲမသေးသေးဘူးပိစုံဒါဆိုရင်အတိတ်ကဘယ်လိုနည်းနဲ့ပဲကြည်ကြည်သူ့ရဲ့အကြောင်းကုသိုလ်အကုသိုလ်ရဲ့အကြောင်းအတိတ်အကြောင်းကြောင့်ကိုပိစုံပါမှာကြည့်ဝိညာဉ်ဝိဘက်ဒါပဲလို့ဆိုမဟုတ်သေးဘူးကြည့်နာယုတ်မမြင်အောင်လားကိုဒီခန္ဓာကြီးသာလဒနာမျက်စိနားနှာခေါင်းရှာကိုယ်စိတ်ဖတ်တာမြင်မယ်ကြားမယ်နားမယ်စားမယ်ထိမယ်သိမယ်ဝေဒနာအမြင်နဲ့လည်းခံစားတယ်အကြားနဲ့လည်းခံစားတယ်အော်ကြည့်လိုက်ဒါအားလုံးဒီအကျိုးတွေအကြောင်းမဟုတ်ဘူးဟုတ်ပြီနော်ဘယ်ထိလဲဝေဒနာခံစားတဲ့ထိ feeling ဖြစ်တဲ့ထိဟာဝေဒနာအဲ့ဒီဟာအကျိုးသိတဲ့အဲ့ဒီအကျိုးကဘာကြောင့်ဖြစ်လာတာလဲလို့မေးရင်အတိတ်ကကုသိုလ်ဆိုတဲ့အကြောင်းကြောင့်ရလာတဲ့အကျိုးဒါဆိုရင်ဝိညာဉ်နာယုတရဏဖသဝေဒနာပြောလို့ဆိုရင်ခန္ဓာဒီခန္ဓာရလာဘူးဒီတာဟုတ်ပဲနေနေကတ်သွားတာဟုတ်ပြီနော်ဒါဆိုရင်ဝိညာဉ်နာယုတရဏဖသဝေဒနာဥစဉ်တော့ခန္ဓာပဲပြောကြပါစို့ခန္ဓာကိုင်းဥစဉ်တော့ခွေးတဲ့ကောင်နဲ့ပြောမယ်ခုပြောတာလူနဲ့ပတ်သက်ပြောတာနော်ဘာကြောင့်ခွေးနဲ့ပြောဆိုရင်အကုသိုလ်သိစေခြင်းလို့ခွေးသည်အကုသိုလ်ဆိုတဲ့အကြောင်းကြောင့်တိတိကျပြောဆိုရင်မောဟဆိုတဲ့အကုသိုလ်အကြောင်းကြောင့်ခွေးသားလေးမွေးလာတယ်အကောင်လိုက်တွေမွေးတယ်ဝိဘက်ဒါဝိညာဉ်ဆိုဝိဘက်ပြောတာအဲဆိုရင်တို့အကြောင်းကြောင့်အကျိုးဖြစ်တဲ့နေရာမှာလေပရိသတ်တွေလူကသိပြီးသားပဲ2 8 9 2ဥပက္ခတိုင်းနာ2ပါး8မာယဝဲ8ပါး9မဲဝဲ9ပါးဟုတ်ပြီနော်2 8 9ပကိန်းပိုင်းမှာ
ပရိသတ်တွေကိစ္စဘဝင်ကိစ္စသုတိကိစ္စတဲ့စိတ်တွေကိုပြထားတယ်ပါတယ်အခုခွေးဆိုတဲ့ခန္ဓာပြောတဲ့ခါမှာကြည့်လိုက်နှစ်ထက်မှာပဲရှိတယ်အာဟေအာကုဒလာဝိဘေဥပက္ခတန်တေရဏဆိုတဲ့ဝိညာဉ်အဲ့ဒီဝိညာဉ်ကလေနာယုတ်ပြောင်းသွားစေတာဗျနာမဲတော့ခန္ဓာပဲခန္ဓာတော့ခန္ဓာပဲအခုခုနပြောခဲ့တဲ့ကုသိုလ်မှာဥစဉ်ပေါ့အခုပြောနေဥစဉ်လူကြီးဥစဉ်လို့တို့ပြောစင်မပြေဘူးလူအကြောင်းတရားကြည့်တဲ့အခါမှာကုသိုလ်ဆိုတဲ့အကြောင်းပဲဒါပေမဲ့ကုသိုလ်အကြောင်းဆိုတဲ့သဘောတရားတူယုံနဲ့ခန္ဓာပုံစံမတူဘူးနော်ဘာဖြစ်လို့ဆိုတော့ဒီနှစ်ထက်မှာအာဟေကုသလာဝိဘေဥပက္ခတန်တေရဏရှိနေတယ်လို့ဆွမ်းအနာမကြပုဂ္ဂိုလ်တွေအခုဦးစင်းလို့ပြောတဲ့လူကြီးတရားကဆွမ်းအနာမကြမဟုတ်ဘူးမဟုတ်တဲ့အတွက်နှစ်ထက်မဟုတ်ဘူးရှစ်ထက်ကဟုတ်ပြီနော်အဲ့ဆိုရင်ဒီရှစ်ကမှဘယ်သူလဲဆိုရင်ဝိညာဉ်ပြောတာအကြောင်းတရားအနေမှာကုသိုလ်ရှစ်ပါဟုတ်ပြီနော်အဲ့ဆိုတော့အကျိုးပေးပြီလူဖြစ်လာတယ်ဟောခွေးဖန်ဆင်းတယ်လို့ထင်မှာဆိုလို့ခွေးအတိတ်ကအကုသိုလ်ကြောင့်ဒီဘက်မှာဝိညာဉ်နာယုတ်ခွေးခန္ဓာလေးရတယ်တိတိယပြောမယ်ဆိုရင်အကုသိုလ်တွေကမောဟညာပြီးသိခဲ့တာဖြစ်တဲ့အတွက်အကျိုးပြန်ပေးတဲ့အခါမှာဝိညာဉ်ခေါ်တဲ့အာဟေအာကုသလာဝိဘေဥပက္ခန္တနာဖြစ်လာတယ်ဖြစ်လာတော့ဘာပေါ့မလဲနာယုတ်ကခွေးခန္ဓာလေးပေါ်လာတာဒါဖန်ဆင်းပေးတာမဟုတ်ဘူးကိုလုပ်ခဲ့တာဘယ်တော့မှလဲအတေးတော့ကအခုရတာကိုခန္ဓာကပေးစုပ်ပံအခုခွေးခန္ဓာကြည့်လိုက်ဥစ္စာလူခန္ဓာနဲ့မတူဘူးဒါပေမဲ့နာယုတ်ဆိုတာနာမည်တူတူပဲနာမည်တူတာနဲ့အကြောင်းတူမလို့မထင်နဲ့အဲကြောင့်ဥစ္စာတော့ခုနပြောခဲ့တယ်နောက်ဘဝဆိုတာရှိတယ်လို့သိရင်ဒါပေမဲ့မမြင်ရဘူးကိလေသာဆိုတာရှိတယ်လို့သိရင်ဒါပေမဲ့မမြင်ရဘူးစိတ်စရတဲ့ရုပ်ဆိုတာရှိတယ်လို့သိရင်ဒါပေမဲ့မမြင်ရဘူးပြင်လို့မရဘူးလားရတာပေါ့အခုကြည့်လိုက်လေအတိတ်ဆိုတဲ့အကြောင်းတရားချင်းတူပေမဲ့သင်္ခါရမတူတော့ဝိညာဉ်ခေါ်တဲ့ဒီမဒီခန္ဓာပြောင်းသွားတာဒါပြိဿသမပြောတာပဲဒါဆိုဒီတော့ဘာလို့တင်တယ်လဲမေးနေစရာမလိုတော့ဘူးအခုတို့လို့တဲ့နေမှာကွာသေးတယ်နော်1လ2လ3လ4လ5လ6လ9လ10လဆိုရှိသေးတယ်ဗျ1နဲ့5ကတတွဲပြီးတော့3 4 6ခွန်ကတတွဲ3လေးမဟုတ်ပါဘူး2 3 6ခွန်ကတတွဲပြီးတော့4ရှေကတတွဲဒီအချိန်မှာဒါပြောလို့နားမလဲစရာအကြောင်းတော့မရှိတော့ဘူးနော်ပစ္စည်းဘိုင်းတောင်ရောက်နေပြီပဲကိုပြချမ်းတော့မရှိတာတော့မဲကုတ်ကုသိုလ်ကိုပါကြောင့်ရလာတဲ့မဲကုတ်ပဲကိုပါပဲသူကပြောင်းလဲမှုမရှိဘူးဟုတ်ပြီနော်အဲကြောင့်နံယုတ်သာလရဏဖတ်တာဝိဒနာခေါ်တဲ့ခန္ဓာရတာဒီအခုပိစုတ်ပံပါဟုတ်ပြီနော်ကိုကာလခွဲနေတာပါဒါဆိုရင်မြင်တာကြားတာစားတာထိတာနဲ့ပတ်သက်ပြီးရထားတဲ့ခန္ဓာကိုယ်ဒီအတိတ်ကြောင့်ရလာတဲ့ပိစုတ်ပံအကျိုးပိစုတ်ပံအကျိုးအဲ့ဒါကိုအလိုမကျပါဘူးပြောမနေနဲ့ပြင်လို့မရတော့ဘူးပြောပါလိမ့်မယ်ဗျာရှင်မြတ်မကဲ့ကျစင်ဆိုတဲ့ပုဂ္ဂိုလ်လူမဲပဲခန္ဓာကိုယ်တစ်ခုလုံးပြောင်းလိုက်တာလေဖြူဖွေးဆွညာပဲအရေးပြားကိုပြောင်းလို့ရတယ်ဇရိုက်ပြောင်းလို့မရဘူးဝါဒနာပြောင်းလို့မရဘူးဇရိုက်ဝါဒနာရဲ့ဘယ်ပါလာတင်လဲအဝိဇ္ဇသင်္ခါရပါလာတာဆိုပါစို့ယောက်ျားကမိန်းမစိပေါက်နေမယ်ဆိုပါစို့ယောက်ျားကမိန်းမစိပေါက်နေတယ်ပေါ့နော်ဘလောက်ပဲသူ့ရဲ့ခန္ဓာကိုယ်ကိုသွားပြောင်းသူ့ရဲ့အသံတွေပြောင်းလို့မရဘူးဘာဖြစ်လို့အကျိုးရှင်ပြားရဲ့ပုံစံပြောင်းရင်တော်မှလားပုံစံလောက်ပဲဘဝလို့ထင်မှားမှာပေါ့သူအဋ္ဌိဘာဝပရိသဘာဝပြောတာလေအပြောအဆိုအမူအရာအသံမျက်ခုံးမျက်လုံးအကုန်လုံးယောက်ျားပုံစံမိန်းမပုံစံအဲ့ဒါနံယုတ်
ပြောင်းလို့မရဘူးခင်ဗျာဘာဖြစ်လို့အကျိုးမို့လို့ရှင်ဗျာဒီလိုတွေးနေတယ်လေကိုရီးယားသွားပြန်လာတဲ့ပုံကိုယ်တွေထိုင်သွားပြန်လာတဲ့ပုံကိုပြောင်းသွားတယ်အေးအဲ့ဒါအမြင်ပဲပြောင်းတာကိုမျက်စိကမြင်ရတာသူပြောင်းနေတာကံကိုပြောင်းပေးလို့မရဘူးကြည့်ဘာဖြစ်လို့အကြောင်းကြောင့်ရထားတဲ့အကျိုးမို့လို့ကံကိုပြောင်းလို့မရပါဒါပေမဲ့ပြောင်းလို့မရဆိုကံကောင်းအောင်တော့လုပ်လို့ရတယ်ဒါပေမဲ့အဲ့ကံကောင်းခြင်းဟာနောင်ရည်အတွက်အခုတော့မရတော့ဘူးပေစောဘမှာရထားအကျိုးကိုဘလို့မှပြင်လို့မရတော့ဘူးကြည့်အောင်တော့ထက်ပြင်ခြင်းနဲ့ဆိုရင်ဒီတဏှာဥပါဒံကမ္မဘဝတဏှာဥပါဒံကမ္မဘဝဆွဲလန်းမှုလိုချင်မှုအဲ့ဒါအလုံးဒီတဏှာလောက်တာအလုံးဒီကမ္မဘဝအခုဥစဉ်လူဘဝမှာဘာပဲပြောဥစဉ်တို့အပယ်မကြားခြင်းဘူးအပယ်မကြားခြင်းဘူးဒါမဲ့ဒုက္ခလွတ်ချင်လားမေးဒုက္ခတော့မလွတ်ချင်ဘူးအပယ်တော့မကြားခြင်းဘူးတန်ကြည့်တဏှာအဲ့ဆိုအပယ်မကြားခြင်းဘူးဆိုဘာလို့မလဲကမ္မဘဝကုသိုလ်လုံးမှာပေါ့ဘာလို့အကုသိုလ်လုံးမှာလဲလုံးမှာလဲဒါမှမဟုတ်ဆိုတော့သိမှလုံးနေလားမသိခင်လုံးနေဆိုမသိခင်လုံးနေတာဒါဆိုမသိခင်ပစ္စုပန်ပဲပစ္စုပန်ပဲအခုကုသိုလ်လည်းလုံးနေတာအကုသိုလ်လည်းလုံးနေတယ်တရားရတော့ဗျာအပယ်မကြခြင်းဘူးအပယ်တော့လုံးဝမကြခြင်းဘူးသူများတော့မသိဦးစင်းတော့လုံးဝမကြခြင်းဘူးဒါပေမဲ့ဘလောက်ပဲမကြခြင်းဘူးပြောတဏှာဥပါဒံအာကောင်းပြီးတော့ကမ္မဘဝအကုသိုလ်ဒုစရိုက်လုံးပြီးတဲ့ဆိုတော့တွားမယ်ဘာဖြစ်လို့ဒီမှာအောက်မှာစောင့်နေပြီလားပြင်လို့မရဘူးလားရတယ်ဘာဖြစ်လို့အကြောင်းဖြစ်နေလို့ပစ္စုပန်အကြောင်းကိုပြောင်းနေရတယ်အကျိုးပြောင်းလို့မရဘူးဘာဖြစ်လို့အခုအကုသိုလ်ဖြစ်နေတယ်လေအဲ့အကုသိုလ်နေပြောင်းလို့မရဘူးလားရတာပေါ့အခုကုသိုလ်ဖြစ်နေတယ်အကုသိုလ်ဖြစ်အောင်လုပ်လို့မရလို့ရတာပေါ့အခုပြောနေဒေါသထွက်လိုက်ရင်အကုသိုလ်ဖြစ်ပြီအဲ့အကြောင်းကိုပြောင်းပေးလို့ရတယ်အကျိုးပြောင်းလို့မရဘူးအခုဥစဉ်တို့နှစ်ခုရသွားပြီပစ္စုပန်မှာအကြောင်းရဲ့အကျိုးရဲ့ဒါပစ္စုပန်အခုလက်ရှိကာလမသေးခင်ဘာဖြစ်လို့ဒီခန္ဓာရလာတာလဲအတိတ်ကလောက်ခဲ့တဲ့အကြောင်းတရားကြောင့်ဒီဘဝမှာခန္ဓာရတာဒါဆိုရင်ဥစဉ်တို့ရှောင်လို့မရတဲ့ခန္ဓာရတယ်လို့ဒီမကြည့်ရှောင်ရခဲ့တဲ့တဏှာဖြစ်နေတာဘလောက်ပဲမကောင်းတာကိုသိပြီးတော့မကောင်းတဲ့ကြို့မလို့ခြင်းဘူးပြောပြမကောင်းတာလေးကိုလုံးမိနေတတ်တယ်ပစ္စုပန်မှာဒါအကြောင်းတရားလည်းပဲကမ္မဘဝကြည့်တဲ့အခါမှာကုသိုလ်အကုသိုလ်ပြန်ဖြစ်တာပဲကုသိုလ်အကုသိုလ်ဘယ်သူမှအကုသိုလ်မဖြစ်ချင်ဘူးဒါပေမဲ့အကုသိုလ်ဖြစ်နေမိတယ်ဘယ်သူကြောင့်လဲကြောက်เสียရှင်များရဲ့ဒီတော့တဏှာကိုမကြိုက်ပါဘူးမှန်တာပေါ့တဏှာမကောင်းတာဘယ်သူကကြိုက်မှလဲဒါပေမဲ့ကြိုက်နေမှန်းကိုမသိတာဘာဖြစ်လို့အတိတ်ကအရေးကဖုံးလွှမ်းထားတာလေအဝိဇ္ဇာပါလာတဲ့ခန္ဓာလေအမှန်လို့ဖို့တဲ့အမှားလို့ဖို့ပုံများပါတယ်ရှင်ပြရဲ့ဒါဆိုအရိယာဆိုမဖြစ်တော့ဘူးလားဖြစ်တယ်အရိယာများမလားပုရိသေများမလားမေးကြည့်ပါလားဟုတ်ပြီနော်ဒါဆိုရင်အခုပိဿုပံမသိခင်ကာလမှာလောက်ခဲ့တဲ့ကုသိုလ်အကုသိုလ်ဆိုတဲ့အကြောင်းတရားတွေကြောင့်တော့မအကြောင်းတရားတွေသာရှင်းနေမယ်ဆိုရင်နောက်ဘဝမပါရမယ်ဇာတိဘဝရအောင်အဲကြောင့်နောက်ဘဝရှိသေးလားလို့မေးတဲ့ပုဂ္ဂိုလ်တွေကိုမေးကြည့်လိုက်မင်းကုသိုလ်လုပ်လားအကုသိုလ်လုပ်လားလို့ကုသိုလ်လုပ်တဲ့ပြောအကုသိုလ်လုပ်တဲ့ပြောနောက်ဘဝရှိကိုရှိတယ်ဒါအနာဂတ်အဲ့ဒါအကြောင်းမဟုတ်ဘူးအကျိုးဘာဖြစ်လို့မသိခဲ့သူမဟုတ်တာလုပ်နေလို့ပြီးတော့ဟုတ်တာလည်းလုပ်နေလို့တချို့ပြောပါလိမ့်မယ်တီးတော့မဟုတ်တာလုပ်လို့ဟုတ်တာလုပ်လို့နောက်ဘောဆိုရမြင်ရတာမှမဟုတ်တာမျိုးသိကြည့်လိုက်လာလိမ့်မယ်ဟုတ်ပြီနော်အဲ့ဆိုပရိသတ်သမတ်ကိုစင်းတို့အကန့်လေးကန့်ခွဲလိုက်တယ်ပရမတ္တကံကအဝိဇ္ဇာသင်္ခါရအဲ့ဒါကအတိတ်အကြောင်းဝိညာဉ်နာယတရဏဖာသဝေဒနာဒါကပိဿုပံအကျိုးဘယ်သူကြောင့်ရတာလဲအတိတ်ကြောင့်ရလာတဲ့အကျိုးတိုက်ရိုက်ပဲဦးဇင်းတော်ကဝေဒနာခံစားခြင်းတဲ့စိတ်လေးရှိတယ်ဆိုတော့လေဘာဖြစ်လဲတဏှာဆွမ်းမမသိဆွဲတယ်ပြီးတော့ဥပါဒံမစွန့်နိုင်တော့ဘူးအဲဆိုကုသိုလ်လည်းလုပ်မယ်အကုသိုလ်လည်းလုပ်မယ်တချို့ဆိုကုသိုလ်မြောက်လုပ်တယ်တချို့အကုသိုလ်မြောက်လုပ်တယ်ဘာမြောက်လို့ကုသိုလ်အကုသိုလ်ဖြစ်နေရင်
ဘောဆိုရှိနေမယ်ဒါပေမဲ့ဘောကတော့ကွာသွားမယ်ကုသိုလ်မြောက်လို့ရင်ဇာတိကကောင်းသွားမယ်အကုသိုလ်မြောက်လို့ရင်ဇာတိကမကောင်းဘူးအဲ့ဆိုရင်ဇာတိမကောင်းရင်ဇရာမရဏနဲ့ကောင်းမှာမဟုတ်ဘူးဦးဇင်းတို့လူလိုမွေးလာတာဖြစ်တဲ့အတွက်သိရင်လူလိုသိတာနောက်ဘဝလူလိုဖြစ်ချင်မှဖြစ်မှာပေါ့နော်ခွေးလိုမွေးလာရင်သိရင်ခွေးလိုသိမှာဟုတ်ပြီနော်အဲ့ဒါကဦးဇင်းတို့ပဋိစ္စသမတ်ကိုလေ့လာတဲ့အခါမှာအကန့်၄ကံခွဲဖို့နားလည်ရမယ်ပရမတ္တခုကအဝိဇ္ဇာသင်္ခါရသူသည်အတိတ်အကြောင်းအဲ့အဝိဇ္ဇာကိုပြန်ရှင်းပြမှာပါသိမပူပါနဲ့နော်ပရမအကန့်တကန့်အင်္ဂါ12ပါးဦးဇင်းကြည့်တဲ့အခါမှာအကန့်ကိုခွဲလိုက်တယ်ပရမတကန့်ကအဝိဇ္ဇာသင်္ခါရဒုတိယတကန့်ကဝိညာဉ်နာယုတ်သလာရဏဖာတဝေဒနာအဲ့ဒါကိုနားမလည်ဘူးထင်ရင်ကိုပြန်ကြည့်ဝိညာဉ်ဦးဇင်းခန္ဓာကိုယ်ကကုသိုလ်ဆိုတဲ့အကြောင်းကြောင့်ရလာတဲ့အကျိုးပြီးတော့နာယုတ်ဒီမကြည့်ခံစားတတ်တာနဲ့မခံစားတတ်တာသိတတ်တာနဲ့မသိတတ်တာမသိတတ်တာကယုတ်သိတတ်တာကနာရှိနေတယ်အဲ့တော့ mind and matter ယုတ်နဲ့နာဦးဇင်းမှာရှိပြီးသားအဲ့ဒီယုတ်ပေါ်မှာဘာရှိလဲဆိုကြည့်သလာရဏမျက်စိနားနှာခေါင်းရှားကိုယ်နာပေါ်မှာဘာရှိလဲစိတ်အဲ့ဒါမျက်စိနားနှာခေါင်းရှားကိုယ်ကဘာလို့ဖို့လဲမေးရင်ကြည့်ဖတ်တာမျက်စိကကြည့်ဖို့မြင်ဖို့နားကကြားဖို့နှာခေါင်းအနံ့ရဖို့ရှားကရတာသိဖို့ပြီးတော့ကိုယ်ကထိတာသိဖို့ပြီးတော့စိတ်တွေးနိုင်ဖို့အဲ့ဒီမြင်တာရောဘာအတွက်တော့ဝေဒနာမြင်တာနဲ့ပတ်သက်ပြီးအကောင်းအဆိုးခွဲခြားဖို့အကောင်းအဆိုးခွဲခြားခိုင်းတာပဲလေအကောင်းအဆိုးဆွဲခိုင်းတာမဟုတ်ဘူးတဏှာမှာတော့ဆွဲတာဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်ခန္ဓာကိုယ်တစ်ခုလုံးကိုဘယ်ကမှထည့်ထားလဲဆိုရင်ဝိညာဉ်နာယုတ်သလနာဖတ်တာဝေဒနာမှာဒီခန္ဓာကိုယ်တစ်ခုလုံးရုပ်ရောနာမ်ပါဒါပေမဲ့အဲ့ဒီခန္ဓာမှီပြီးတော့ဖြစ်လာတဲ့ကုသိုလ်အကုသိုလ်ကတဏှာဥပါဒံကမ္မဘဝ you can see it မမြင်နိုင်ဘူးမြင်ကိုမမြင်ဘူးဒါပေမဲ့ဝိညာဉ်ကိုမမြင်ရပေမဲ့နာယုတ်သလနာဖတ်တာဝေဒနာဥစဉ်ကိုသိရတယ်ဟုတ်ပြီနော်ပြီးတော့တာမန်ပုဂ္ဂိုလ်လည်းမြင်နိုင်တယ်ဒီခန္ဓာကိုယ်ကြီးမျက်စိရှိတာပဲမျက်စိကောင်းတာပဲစသည်ဖြစ်ပေါ့နော်နောက်ထပ်လာတာကတဏှာဥပါဒံကမ္မဘဝဘယ်သူမှမြင်လူရှိမှထိုင်နေတယ်ဘာပဲမြင်မှလဲပိစုပန်အကျိုးဖြစ်တဲ့နာယုတ်သလနာဖတ်တာဝေဒနာတို့မြင်နိုင်တယ်ဒါပေမဲ့ထန်တဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာဖြစ်နေတဲ့တဏှာဥပါဒံကမ္မဘဝသူမမြင်ဘူးကိုယ်တို့ဖြစ်နေလားအကုသိုလ်ဖြစ်နေလားဘယ်သူမှမသိနိုင်ဘူးကိုသိဆုံးအဲ့ဆိုရင်ကိုယ်အကုသိုလ်ဖြစ်နေတယ်အကုသိုလ်ဖြစ်နေဆိုရင်သွားမမေးနဲ့တော့ဒီမကြည့်ဟာသေးပြီဘာဖြစ်မလဲအဲ့တော့ဘေးတင်သွားမေးသေးတယ်တချို့ကသွားမေးဟာဒီလိုသေးပြီဘာဖြစ်မှာလဲခုဘာလုပ်နေလဲဟုတ်တယ်လေသူသေးပြီဘာဖြစ်မှာလဲလို့မေးမယ်ဆိုရင် तू မသိခင်ဘာလုပ်နေလို့မေးကြည့်ပေါ့သေပြီဘာဖြစ်မှာလဲလို့မမေးခင်မှာနေတော့ဘာလုပ်နေလဲလို့မေးရတယ်အဲ့ဒါမှကန့်ညီတဲ့ကြိုးကြမှာပေါ့ဟုတ်ပြီနော်အင်္ဂါ12ပါးရပြီနော်အဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်သရဏဖတ်တာဝေဒနာတဏှာဥပါဒံကာမဘဝဇာတိဇရမရဏအဲ့ဒါကိုအကန့်လေးကခွဲလိုက်တယ်အတိတ်အကြောင်းရယ်ပိစုပန်အကျိုးရယ်ပိစုပန်အကြောင်းရယ်အနာဂတ်အကျိုးရယ်ဆိုပြီးတော့နော်အရင်ကရတာတော့ရတာပေါ့လေအခုအဲ့ဒီရတာလေးကိုအကန့်လေးခွဲလိုက်ပါနော်အဲ့ဒီအင်္ဂါ12ပါးအရေးကြီးဆုံးပါပဲပရိစ္ဆေသမဒေသနာတော်ကိုလေ့လာတဲ့အခါမှာအဲ့အင်္ဂါ12ပါးမကြည့်ဘူးဆိုရင်သို့မဟုတ်အဲ့အင်္ဂါ12ပါးကိုဒီလိုမျိုးခွဲချမ်းစိတ်ပြပြီးမသိဘူးဆိုရင်ရှင်းပြတဲ့နေရာမှာနားလည်ဖို့သိခက်တယ်ဗျနားမလဲပါနဲ့ပြောလို့လည်းမရသလိုနားလဲပါပြောလို့လည်းမရဘူးဗျာအဲကြောင့်မှန်ကန်တဲ့နိလနဲ့လေ့လာထားဖို့တော့လိုအပ်တယ်ဟုတ်ပြီနော်အင်္ဂါ12ပါးရလောက်ပါပြီရလောက်ပါမရစရာအကြောင်းမရှိပါဘူးအလို့တော့ရပြီလေဟုတ်ပြီနော်ဒါဆိုရင်အဝိဇ္ဇာကြည့်မယ်အဝိဇ္ဇာပရမဆုံးအကန့်မှပါတဲ့အတိတ်အကြောင်းရဲ့အစဖြစ်တဲ့အဝိဇ္ဇာဘာဖြစ်လို့အဝိဇ္ဇာလို့ခေါ်တာလဲအဝိဇ္ဇာဟုတ်ပြီနော်
ရှင်းပြောဆိုတော့ဖုံးလွှမ်းတာပါပဲသို့မဟုတ်သိအောင်မလုပ်တာသို့မဟုတ်မသိအောင်ဖုံးထားတာတဲ့ဟုတ်ပြီနော်သူဖုံးတဲ့ဟာကိုသိရင်လုံလောက်ပြီဘာဖြစ်လို့အဝိဇ္ဇာခေါ်တာလဲတဲ့မသိလို့မဟုတ်ဘူးနော်အမှန်သိတဲ့အရာကိုမသိအောင်ဖုံးထားလို့ရမယ်နော်အမှန်သိတဲ့အရာကိုမသိအောင်ဖုံးထားလို့သူ့ကိုအဝိဇ္ဇာလို့ခေါ်ပါတယ်အဲဆိုသူကဘာဖုံးတာလဲအဝိဇ္ဇာဆိုမသိတာမဟုတ်ဘူးနော်သိတယ်အမှားသိသို့မဟုတ်အမှန်ကိုမသိအောင်ဖုံးတာဘာကိုဖုံးမှာလဲကြည့်အောင်ဒီသစ္စာလေးပါပေါ်တာပဲဒါ noble truth လုံးဝမှန်ကန်တဲ့သဘောတရားကြီးခက်တာအဲ့ဒီသစ္စာလေးပါကိုမသိတဲ့အတွက်လူတွေကလေအမှားတွေလုပ်ပြီးလုပ်ရင်ပဲကြည့်အောင်သစ္စာလေးပါကဒုက္ခပြီးတော့အမှုတရားအဲ့ဒီနှစ်ခုဟာပရိစ္ဆသမုပ္ပါအနုလုံအကြောင်းကြောင့်အကျိုးဖြစ်အဝိဇ္ဇာပစ္စယသင်္ခါရဆိုတဲ့အကြောင်းတရားနဲ့ပတ်သက်ဟောတဲ့အခါမှာနှစ်ခုဒီနှစ်ခုနောက်ထပ်နှစ်ခုလာမယ်နိရောဓမေကဒီနှစ်ခုကလွတ်ခေါ်တယ်ဒါပฏิလုံအဝိဇ္ဇာနဲ့တွေ့ဝအတ္တဝေရာကနိရောဓအဝိဇ္ဇာချုပ်သွားရင်သင်္ခါရနိရောဓသင်္ခါရချုပ်တယ်ဟုတ်ပြီနော်ပရိစ္ဆသမုပ္ပါဒေသနာကိုသူကနှစ်မျိုးဟောတယ်အနုလုံပฏิလုံလေကြောင်းလွတ်ကြောင်းဟုတ်ပြီနော်လေကြောင်းပဲပြောပြောလွတ်ကြောင်းပဲပြောပြောဥစဉ်တို့သစ္စာလေးပါးကိုမသိဘူးဗျာကြည့်အောင်သစ္စာလေးပါးမှာပြဿနာရှာဆုံးလေခြင်းအကြောင်းထဲမှာကသမုဒယသည်ပြဿနာရှာဆုံးလွတ်ခြင်းအကြောင်းထဲမှာမေဃသစ္စာသည်ပြဿနာကိုအရှင်းဆုံးဒါဒုက္ခိစ္စဘယ်သူမှဒုက္ခမရောက်ခြင်းဘူးဒီမဲ့ဒုက္ခသစ္စာဒုက္ခဖြစ်ခြင်းလို့ဖြစ်လာတာမဟုတ်ဘူးသမုဒယလုံးလိုက်လို့ဖြစ်လာတာမလုံးရင်မဖြစ်ဘူးလေလုံးမဖြစ်မှာပေါ့ဒါကြောင့်မို့လုံးတာသမုဒယကြီးတဲ့အခါမှာဘာလို့ဆိုတရက်ကလောဘကိုသူပြောတယ်အတိမတာကတဏှာအဲကြောင့်သမုဒယလို့ပြောရင်လောဘကိုတိုက်ရိုက်ယူတယ်တဏှာကြည့်အောင်ချမ်းသာခြင်းလားဆင်းရဲခြင်းလားမေ့ခြင်းဘလို့ဖြစ်မှာချမ်းသာခြင်းနဲ့ပြောမှာပဲဒီဘဝပဲလားရှင်မြတ်ရဲ့နောက်ထပ်ဘဝသာရှိမယ်ဆိုနောက်ထပ်ချမ်းသာခြင်းပါသေးတယ်ခံရှိချမ်းသာခြင်းလို့ဆင်းရဲတာလေလူခြင်းလို့ဆင်းရဲတာလေလူခြင်းချမ်းသာတာပေါ့လောဘတဏှာကိုလူခြင်းတယ်လို့ခေါ်တာလူခြင်းတယ်အဲ့ဒါဘာလာမလဲဒုက္ခဆင်းရဲမယ်ဒါမဲ့ဆင်းရဲမယ်ဆိုတာမသိလို့လူခြင်းမိတာဒီခန္ဓာဘယ်တုန်းကမှမတွေ့ဘူးစားရမယ်အိပ်ရမယ်စားလို့မရရင်အိပ်လို့မရရင်ပြဿနာတက်မယ်ဆိုတော့တွေ့ကိုမတွေ့ဘူးဒါကြောင့်လူတွေလေစားစရာအသက်တန်ရှာထားကြတယ်အိပ်စရာကိုအကောင်ဆုံးပြင်ထားကြတယ်အဲ့ဒီအကောင်ဆုံးဖြစ်တဲ့အိပ်ရဖို့မှာအိပ်တိုင်းပျော်လို့လားအိမ်မပျော်မဲ့အဖြစ်ကိုတွေးပြီးဂရင်လောက်ထားတာမဟုတ်ဘူးစားမဝင်မဲ့အဖြစ်ကိုတွေးပြီးတော့ရေခဲတဲ့ထဲမှာစားစရာခြံထားတာမဟုတ်ဘူးစားနိုင်မဲ့ထင်လို့အိပ်ပျော်မဲ့ထင်လို့ရှာထားတာဒါပေမဲ့လူချင်းစိတ်ကလူတယောက်မှာဖြစ်သွားတယ်ဒုက္ခအိပ်ပြတဲ့ညတွေများခဲ့ပါပြီစားမဝင်တဲ့နေ့တွေလည်းများခဲ့ပါပြီချစ်ချင်လို့မဖြစ်တာလေဒါပေမဲ့အဲ့ဒါကိုမသိဘူးဒီသမုဒယလေအဝိဇ္ဇာရဲ့အာကိုနဲ့ဒုက္ခကိုဖုံးလွှမ်းထားလိုက်တာလုံးဝမမြင်တော့ဘူးဒါကြောင့်မို့လူတွေအစာစားတဲ့ခါမှာလည်းအဲ့အစာကြောင့်လည်းပဲဒုက္ခရောက်နိုင်တယ်ဆိုတာသိရင်စားကျင်တာစားမလားစားတဲ့တာစားမလားမေးကြည့်ပါသွားတဲ့ခါမှာလည်းပဲဒုက္ခရောက်မယ်လို့သာသိရင်သွားကျင်တာသွားမလားသွားတင်တာသွားမလားမေးကြည့်ပါဒါပေမဲ့ဘဒုတာသူသွားခြင်းပြီလာခြင်းပြီလှုပ်ခြင်းပြီစင်တားလို့မရဘူးဘာလို့လဲသမုဒယခေါ်တဲ့လောဘသို့မဟုတ်တဏှာသို့မဟုတ်လိုချင်မှုအဲ့ဒါဒုက္ခကိုလက်ရခေါ်တာလာပါလို့ခေါ်တာဒါပေမဲ့လာပါလို့ခေါ်တဲ့ပုဂ္ဂိုလ်ကဒုက္ခရောက်လာရင်ထွက်ပြေးခြင်းနဲ့မရတော့ဘူးခင်ဗျာ
အကြောင်းလို့ထိုင်အကျိုးလာမှာပဲဒါဆိုဒုက္ခရောက်မဲ့ဆိုတာသိလို့လောက်တာလားမသိလို့လောက်တာလားလို့မေးရင်ရှင်ပြရဲ့ဒုက္ခရောက်ခြင်းလို့လောက်တဲ့ပုဂ္ဂိုလ်ပဲရှိပါမလဲဒုက္ခရောက်တဲ့ဆိုတာမသိလို့လောက်တာပေါ့တဲ့ရှင်းလေးအဲကြောင့်အဝိဇ္ဇာကိုနားလည်ဖို့သိလိုအပ်တယ်ဒီတိုင်းပဲဥစဉ်ကုသိုလ်ကြည့်သမုဒိယလောဘလို့ပြောရင်အကုသိုလ်တိုက်ရိုက်ကောက်တာမှန်တယ်သမုဒိယကြည့်အောင်သူကလဲတာပြောတာဟောဥစဉ်သိသိတာလူတော့ထပ်လာမယ်လူနဲ့ဒီမှာမေးကြည့်ဖြစ်ချင်လားမဖြစ်ချင်လားလို့အပယ်မကြားခြင်းဘူးတဲ့လူတွေကဟုတ်ပြီအပယ်မကြားခြင်းဘာဖြစ်ချင်တာလဲနိဗ္ဗာန်ရောက်ချင်တာလားမဟုတ်ဘူးလူနဲ့ဒီမှာဖြစ်ချင်တာတဲ့ဒုက္ခများလိုက်တာတကယ်ကဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ကလေဒုက္ခလွတ်အောင်ပဲပြောတာဘာဖြစ်လို့လူပြောနတ်ပြောပြမပြောဘာနဲ့တွဲနေတာဆိုရင်ခဏနဲ့တွဲနေတာဒါလူချင်းဖို့လူဖြစ်ချင်တယ်နတ်ဖြစ်ချင်တယ်ပြမဖြစ်ချင်တယ်အပယ်မကြားချင်ဘူးတဲ့ဟုတ်ပြီအပယ်မကြားချင်ဒုက္ခလွတ်ဖြစ်တဲ့နိဗ္ဗာန်သွားပေါ့ကြားထဲမှာခံရတဲ့ဟာကိုမလို့ခြင်းနဲ့လေမရဘူးဗျအပယ်သာမကြားချင်တာဒါမဲ့လူချမ်းသာနဲ့ချမ်းသာပြမချမ်းသာဖြစ်ချင်တယ်သူထင်တာချမ်းသာမထင်တာလေအဲ့လိုတလွဲထင်တာကအဝိဇ္ဇာရဲ့အလုံးဟုတ်ပြီအခုကမ္ဘာမှာချမ်းသာဆုံးပုံကိုယ်တွေမေးကြည့်လိုက်ပါအ ਨੇ ဆုံးဇရာအုံမှုကြုံနေရတယ်ပြီးတော့မရဏသေသွားကြပြီ iPhone ထွင်းတဲ့လူ Steve Jobs ပိုက်ဆံဘဝထင်ပြီးတော့ရှောက်ဝေးခဲ့တာအားလုံးဟာပျော်ရွှင်မှုတွေဆုံးရှုံးတဲ့အကျိုးတစ်ခုရခဲ့တယ်ပြီးတော့ဒီပိုက်ဆံအားလုံးဒီဖြစ်လာတဲ့ယောဂကိုကောက်ွယ်ပြီးနေဆိုတာမရှိဘူးဒါပေမဲ့ခန္ဓာမှာယောဂပါမလို့သူထင်ခဲ့လို့လေသူထင်လို့ကပြောဘယ်သူမှမထင်ဘူးဥစဉ်ကအပယ်မကြရင်ပြီးရောဆိုတဲ့စကားတစ်ခုနဲ့သို့မဟုတ်ထောင်မကြရင်ပြီးရောဆိုတဲ့အတွေးတစ်ခုနဲ့ဘဝရှင်သန်မှုကြိုးစားခဲ့တာလေဒါပေမဲ့ဘဝထဲမှာဒုက္ခတွေအများကြီးရှိတယ်ဆိုတော့မတွေးထားဘူးအဝိဇ္ဇာမတွေးထားဘူးအဲ့မတွေးထားတဲ့အတွက်ဘာလာလဲဒုက္ခလာတာအဲ့လိုမတွေးအောင်ကိုဘယ်သူကလွှမ်းမိုးထားလဲအဝိဇ္ဇာအဲ့ကြောင့်သစ္စာလေးပါးလွှမ်းမိုးတယ်ပြောတာတကယ်ဆိုရင်ကြည့်အောင်လွတ်သစ္စာနှစ်ပါးရှိတယ်နိရောဓကတော့မိမဟုတ်ဘူးမဲကလမ်းမှန်ကိုရှောင်ရင်နေရာမှန်ရောက်မှာပေါ့လမ်းမလျှောက်တော့နေရာမှရောက်မှာပေါ့သိနေတာပဲလေအဲ့ဆိုရင်မဂ်ခင်၈ပါးကိုကြည့်မယ်ဆိုရင်သီလမဂ်ခင်ဦးဇင်းတို့စကားကိုလည်းပဲတမ္မာဝါစာဖြစ်အောင်ပြောရမှာပေါ့အလုပ်လည်းပဲတမ္မာကမ္မတာဖြစ်အောင်လုပ်ရမှာပေါ့ပြီးတော့ဘဝရှင်သန်တဲ့အခါမှာဘဝနာနောက်ကိုမလိုက်ပဲနဲ့ဘဝနောက်ကိုလိုက်ရင်လည်းတမ္မာအာဇီဝနဲ့လောက်ရမှာပေါ့ဒါပေမဲ့လုံနေလားမသိဘူးလားမေးကြည့်ပြီးတယ်အခုသင်တဲ့ပုဂ္ဂိုလ်တွေတမ္မာဝါစာဖြစ်ဖို့မလွယ်ဘူးတဲ့လောပုံကအဝိဇ္ဇာမလွယ်ဘူးလို့စလာတာသူက negative positive မဟုတ်ဖြစ်နိုင်တာကိုမတွေးတာအဝိဇ္ဇာမဖြစ်နိုင်တာသူတွေးတယ်ကောင်းတာဆိုရင်ပြောတာပါကောင်းတော့ဆိုရင်မဖြစ်နိုင်ဘူးနိဗ္ဗာန်ရောက်ဖို့မလွယ်ဘူးပြင်မှာဖြစ်ဖို့မလွယ်ဘူးဒါကြီးပဲသူက negative ပဲအဲဆိုအကုသိုလ်လုပ်ဖို့မလွယ်ဘူးလို့တွေးပါလားမတွေးဘူးအကုသိုလ်ကြတော့သူကိုယ်တိုင်အကုသိုလ်ဖြစ်နေတဲ့အပြင်အကုသိုလ်လုပ်ဖို့သူကတွန်းပေးတာလေသူကိုယ်တိုင်အကုသိုလ်ဖြစ်နေတဲ့ကုသိုလ်မလုပ်ဖို့တာမြစ်တာလေအဲ့ကုသိုလ်လုပ်တာတော့မှလောကီကုသိုလ်သူထမတော်ဘူးနော်လောကုတ္တရာမဲ့ဖို့ကုသိုလ်ပဲတာမြစ်တာကျန်တဲ့လောကီကုသိုလ်မတားဘူးဒါကြောင့်မကြည့်ပါလားလူနဲ့ဖြစ်တာဒုက္ခဖြစ်မဲ့ဆိုရင်လောက်တာလို့ဒုက္ခလွတ်မဲ့ဆိုရင်မလောက်နိုင်ဘူးအဲ့ဒါကဟောအဝိဇ္ဇာလို့ခေါ်တယ်အဲ့ကြောင့်သစ္စာလေးပါးကိုဖုံလွှမ်းတယ်ဆိုတာတခြားမဟုတ်ဘူးဖုံထားတော့အိပ်ပြောနေတာပြောတာမဟုတ်ဘူးလောက်တာတလွဲလုံးအောင်ပြီးတော့အတွေးခေါ်တယ်အတွက်တလွဲတွေးခေါ်အောင်အခုလူဖြစ်တာကောင်းတယ်သူပြောလို့လေကိုလူဖြစ်မှာဒါမဲ့ညှော်နေနေတယ်ဘာပြောလေနတ်နဲ့လူနဲ့ဆိုင်တော့နတ်ကောင်းမှာပေါ့နတ်ဖြစ်ပါပြီတဲ့မကောင်းမြန်ဘူးပြန်မဖြစ်တော့ကောင်းမှာပေါ့အမျိုးကောင်းလေးရဆိုပြီးတော့အတွေးခေါ်မှန်ရင်းစော်နဲ့ညှော်လင့်ပြီးတန်းနေတဲ့တဏှာကသမုဒယအဲ့ဒီသမုဒယဆိုတဲ့အကြောင်းအလုံးဒီဒုက္ခ
ဆင်းကိုပေးမယ်ဒါပေမဲ့ဆင်းရဲတာကိုတွေးပြီးအလုပ်လုပ်တာမဟုတ်ဘူးချမ်းသာမယ်လို့တွေးပြီးအလုပ်လုပ်တာသမုဒိယသူ့အခုနဲ့လည်းအဝိဇ္ဇာအခုနဲ့ကြည်လိုက်ဌာနလုပ်တဲ့ပုဂ္ဂိုလ်တွေသီလဆောက်တည်တဲ့ပုဂ္ဂိုလ်တွေဘာဝနာမွားတဲ့ပုဂ္ဂိုလ်တွေဘာဝနာလည်းမလုပ်ဘူးနော်ပြမဆိုတာဘာဝနာကြောင့်ဒါဆိုရင်သူတို့ဒီတရားထိုင်နေတာပဲဗျာသူတို့နိဗ္ဗာန်ရောက်အောင်လုပ်တင်တာပေါ့ကိုတွေးတာအဲ့လိုတွေးတာဒါပေမဲ့တကယ်အားထုတ်ကြည့်နိဗ္ဗာန်ရောက်ခြင်းအကြောင်းကိုမမြင်ဘူးယုံနဲ့မမြင်ဘူးဖြစ်ဖြစ်မမြင်ဘူးဘာမြင်တော့ဘာတော့တွေ့ရဆိုရင်ကောင်းလိုက်တာဝိတဝိဇာရပိတိဒုက္ခဧကရတော့တွေ့တာဒါရကောင်းလားဆိုတော့အပယ်နဲ့ရှင်ရင်မကောင်းဘူးပေါ့အပယ်နဲ့ရှင်ကောင်းတာပေါ့နိဗ္ဗာန်နဲ့ရှင်မကောင်းဘူးပေါ့ဗုဒ္ဓရဲ့သစ္စာတရားမှာဘာဖြစ်ဖြစ်အလုံးဒုက္ခတွေပဲကောင်းတယ်ဆိုတဲ့စကားကိုတောင်မှလောကတော့ပြောခွင့်မရှိဘူးဘာဖြစ်လို့မကောင်းတဲ့ဟာကိုကောင်းတယ်လို့ဘယ်လိုပြောမှာတော့ဒါကြောင့်မို့ noble truth ဆိုတော့တောင်းတယ်သစ္စာအမှန်တရားပဲအခုကျမ်းမာရေးကောင်းနေတယ်ပြောနေမယ်မင်းကုတ်ကြည့်ပါလားမနာဘူးလားကောင်းတယ်လို့ထင်အောင်လုပ်ပြီးမှအကောင်းကိုမျှော်နေတဲ့စိတ်နဲ့လုပ်စေတာတဲ့အဲ့ဒါအဝိဇ္ဇာပဲအဲ့သစ္စာလေးပါတော့ဖုံးလွှမ်းတယ်တဲ့ဟုတ်ပြီနော်အဲ့ဆိုနံပါတ်1သစ္စာလေးပါကိုဖုံးလွှမ်းတာလည်းပဲအဝိဇ္ဇာဘာကြောင့်ဖုံးတယ်ဆိုတော့အခုအဲ့နဲ့တော့ပေါ့နော်ရှင်းပြထားပါတယ်အကြက်တဝင့်ဘုရားတို့သင်တဲ့ချိန်ကြမှာပဲနော်တည်တည်ကြတာနာကြတာပေါ့ဒါနဲ့မလုံးတော့သေးဘူးဒီသစ္စာလေးပါးကိုဖုံးလိုက်နေမလုံးတော့သေးဘူးဟုတ်ပြီနော်မှဒုက္ခသမုဒယနိရောဓမေဃဆို1 2 3 4ပါဟုတ်ပြီနော်သစ္စာလေးပါးကိုသူဖုံးလွှမ်းနိုင်စွမ်းရှိတယ်ဒါပဲလားဆိုတော့ဥပ္ပန္တာဘာမှလို့ပြောမယ်ရှေ့ဘဝပြီးတော့6အောက်ဘဝခွန်ရှေ့နောက်ဘဝပြီးတော့ရှေ့အကြောင်းအကျိုးဒီရှေ့မျိုးဖုံးထားတာကြည့်အောင်ရှေ့ဘဝရှေ့ဘဝဆိုတာပြီးခဲ့တဲ့ဘဝတွေပြောတာအခုစနေလူဖြစ်နေတယ်လူဒါရှေ့လူပြီးဖြစ်မှာကနောက်ရှေ့နောက်ဒါလူလဲမှာဘယ်ကလာတာလဲရှေ့ဘဝမသိဘူးဘယ်ကိုတော့မှလဲနောက်ဘဝမသိဘူးဒါမှထူးဆန်းတာကကြည့်တာရှေ့ဘဝကိုဖုံးပေမဲ့လို့နောက်ဘဝမြင်တဲ့လူတွေရှိတယ်ဦးဇင်းတို့ကျတော့နံပါတ်9ကိုနံပါတ်9ပြောမှာနော်ရှေ့ဘဝကိုမမြင်ဘူးတဲ့ရှေ့ဘဝကျတော့ negative တော့မမြင်ဘူးဒါပေမဲ့ရှေ့ကိုသာမမြင်တာသိပြီးဘာဖြစ်မယ်လို့မြင်တဲ့ပုံကိုရှိတယ်ဒါကြောင့်သူက positive ပေါ့ဘယ်လိုပုံမျိုးဆိုရင်အနာဂတဉာဏ်ခေါ်တယ်ဟုတ်ပြီနော်အနာဂတဉာဏ်နောက်အနာဂတ်ဘဝမှာဘာဖြစ်နိုင်တယ်ဆိုတာသိတဲ့ဉာဏ်ကိုအနာဂတဉာဏ်ကိုတော့ခွဲခြားလိုက်သေးတယ်အနာကိုပဲသိတယ်တဲ့အတိတ်မသိဘူးတဲ့အကြည့်ဒီအဝိဇ္ဇာကြီးဟာလေကြောက်စရာဘယ်လောက်ကောင်းလဲဆိုတာသိလိုက်ပါလားအကုန်လုံးမရဘူးဟုတ်ပြီနော်ဒါကြောင့်မို့ရှေ့ကိုတော့တာပြီးနောက်ကိုမတားနိုင်တဲ့တော့ဒီမကြည့်ရှေ့ဘဝနောက်ထပ်လာမယ်နောက်ဘဝနောက်ကိုတော့တားတယ်ဒါဆိုရင်သေပြီးဘာဖြစ်မဲ့ဆိုတာမသိနိုင်ဘူးဒါကြတော့နောက်ဖြစ်မဲ့ဘဝက negative ဒါပေမဲ့သူဘယ်ဘဝလာတယ်ဆိုတာကိုသိတယ်ဒါကြောင့်ပုပ္ပေနိဝါဒနှုတ်တိဉာဏ်လို့ခေါ်တယ်ဒါကအနာဂတဉာဏ်ဒါကပုပ္ပေနိဝါဒနှုတ်တိဉာဏ်အတိတ်ကဘာဖြစ်ခဲ့တယ်ဘာဘလို့နေခဲ့တယ်ဆိုတာသူသိပေမဲ့လို့နောက်အနာဂတ်ဘာဖြစ်မယ်ဆိုတာသူမသိဘူးဟုတ်ပြီနော်နောက်တော့ကြည့်အောင်ရှေ့ဘဝရောနောက်ဘဝရောမသိဘူးတဲ့ဘယ်ကလာမှန်းလည်းမသိဘယ်ကိုသွားမှန်းလည်းမသိရကန်းတဲ့မလေးကိုပြီးတဲ့စကားပေါ့ချစ်သမီးဘယ်ကလာတာလဲမသိပါဖေဟာဘယ်ကိုသွားမှလဲမသိပါဖေဟာကြည့်ချစ်သမီးဘယ်ကလာတာလဲမသိပါဖေဟာဘယ်ကိုသွားမှလဲမသိပါဖေဟာမသိအောင်လုပ်ထားတာအဝိဇ္ဇာဒါပဲမှန်တာပေါ့သူအတိတ်ကဘာဖြစ်ခဲ့တဲ့ဆိုတာကိုမသိမှ
Facebook မှာလှုပ်ချင်တာလှုပ်မှာပေါ့အတိတ်ကမဟုတ်တာလှုပ်ခဲ့လို့ဒီဘဝမှာမကောင်းတာရတယ်ဆိုသူသိရင်ဒီဘဝကောင်းတာလှုပ်တော့မှလေတူတူပဲသေပြီးနောက်ဘဝမမြင်ရင်ကြောက်ကိုမကြောက်ဘူးသေပြီးဘာဖြစ်မလို့သိရင်ကြောက်တယ်မင်းမရှိနဲ့လေရှေ့မှာကြောက်ရှိနေတယ်ရှေ့မှာကြောက်ရှိရင်ကြောက်မယ်လို့သိနေတာရုံးကဘောမကြောက်တုံးကတ်မှာပဲသိနေလို့လေမသိလို့ဒါပြောပွားနေသွားနေပြုတ်နေပြုတ်ကြတာတွေ့မှာပေါ့ညောင်းနဲ့ပြုတ်ကြတဲ့ပုံကိုယ်တွေတွင်းနဲ့ပြုတ်ကြတဲ့ပုံကိုယ်တွေမသိလို့ပြုတ်ကြတာသိရင်ပဲကြမလဲရုံးမှာပေါ့အဲကြောင့်ပိဿုပံလူဘဝရတဲ့ကာလမှာတဏှာဥပါဒဏ်နဲ့ပျော်ရွှင်အောင်ထားဖို့အတွက်အဝိဇ္ဇာကဖုံးထားလိုက်တာအဲကြောင့်လူပြောတယ် enjoy yourself ပျော်ရွှင်နေစမ်းပါ for life is short ဘဝတူတူလေးမို့လို့သူပြောလဲဘဝတူတူလို့လူဘဝသာတူရင်တူမယ်တန်ត្រာမတူဘူးဒါပေမဲ့ဘဝတူတူလေးလို့ဒီလောက်ပဲသူတွေးတယ်ရှေ့ကိုသူမတွေးနိုင်ဘူးအဲ့လိုမတွေးအောင်လုပ်တာလဲအဝိဇ္ဇာပဲတဲ့အဲအဝိဇ္ဇာဒီရှစ်ချက်ကိုသူတားတယ်ခန္ဓာရဲ့သို့မဟုတ်ဘဝရဲ့အမှန်တရားကိုလည်းပဲတွေးလို့မရအောင်ဒါသစ္စာကိုသူဖုံးတယ်ပြီးတော့ဘယ်ကလာတယ်ဘယ်ကိုသွားမယ်ဆိုတာလည်းမသိအောင်သူတားတယ်ဟုတ်ပြီနော်ပြီးတော့အကြောင်းအကျိုးကြည့်အောင်ကောင်းတဲ့အကြောင်းကြောင့်ကောင်းတဲ့အကျိုးရတယ်ဆိုတာကိုသိခဲ့မဲ့ဆိုရင်ဘယ်သူမှမကောင်းတဲ့အကြောင်းမလုပ်ဘူးဒါပေမဲ့အကြောင်းကြောင့်အကျိုးဖြစ်တယ်လို့မထင်ဘူးဖန်ဆင်းဉာဏ်ဖြစ်တယ်အဲ့ဆိုဘာဖြစ်လဲငါတို့ဘလောက်ပဲကောင်းတာလုပ်နေဘလောက်ပဲမကောင်းတာလုပ်နေသူခံမယ်သူဖန်တီးတယ်ဆိုတာယုံကြည်တော့ဘာဖြစ်လဲလောက်ချင်းတောင်ဆိုလို့တော့တာပဲအဲ့လိုနဲ့ပဲထောင်းရရောက်သွားတဲ့ပုံကိုယ်တွေအများကြီးပဲဘာသာကိုးကွယ်လို့ထောင်းရရောက်တာမဟုတ်ဘူးနော်လူစရိုက်ကိုလုံပြီးလို့ထောင်းရရောက်တာဗုဒ္ဓဘာသာပြောပြောခရစ်ယာန်ပြောပြောအစ္စလမ်ပြောပြောဟိန္ဒူပြောပြောလူစရိုက်ကျူးလွန်တော့ထောင်းရဆောင်နေပြီသားအဲ့ကြောင့်လူစရိုက်ဆိုတဲ့အကြောင်းကြောင့်ထောင်ချခြင်းဆိုတဲ့အကျိုးရတယ်ဆိုတော့သူသိနေတာပေါ့ဒါမှမသိလားသိရင်ရှင်မရဲ့ဘယ်ကျူးလွန်မှမလဲမှန်တာပေါ့အဲကြောင့်အဝိဇ္ဇာဆိုတခြားမဟုတ်ဘူးအဝိဇ္ဇာမသိတာမဟုတ်ဘူးနော်အမှန်မသိတာဒါလည်းဘယ်လိုသိမလဲအမှားသိတာနော်ဒါအဝိဇ္ဇာရဲ့စွမ်းပဲဟုတ်ပြီနော်ဒါလည်းသတိထားဖို့ဟုတ်ပြီနော်အဲဆိုအဝိဇ္ဇာရသွားပြီဘာဖြစ်လို့အဝိဇ္ဇာစဟောရတာလဲဟုတ်ပြီနော်အဝိဇ္ဇာပိစယသင်္ခါရစသည်ဖြင့်ဘာဖြစ်လို့အဝိဇ္ဇာစဟောတာလဲအကျဉ်းသင်မဲ့တာပြောတာအကျဉ်းသင်တာတော့မတော်ပြောရနော်ဟုတ်ပြီနော်ဟာဒီရှစ်ချက်ကိုတားတယ်ဆိုတာဒီထဲမှာကြည့်လိုက်သစ္စာလေးပါဦးစင်တော့မသိဘူးအတိတ်ကိုလည်းမမြင်ဘူးအနာဂတ်လည်းမသိဘူးအတိတ်ရောအနာဂတ်ဘာမှမသိဘူးအကြောင်းကျိုးလည်းအခုသိစားပြုတော့မယ်ပေါ့လေပရိသတ်သမဘကိုသင်မှာမို့လို့အဲ့အကြောင်းကျိုးသိပြီဆိုရင်အဝိဇ္ဇာဖုံးလို့မရတော့ဘူးအဲ့ဒါကြောင့်လောကမှာလေသစ္စာတရားကိုရှာဖွေတဲ့ပုဂ္ဂိုလ်တွေပြီးတော့အကြောင်းကျိုးသိအောင်လုပ်တဲ့ပုဂ္ဂိုလ်တွေကသိနေတယ်အကြောင်းကျိုးဆင်ခြင်မှုကင်းမဲ့စွာနဲ့လုပ်တဲ့ပုဂ္ဂိုလ်တွေကများတယ်ကြည့်အောင်အဝိဇ္ဇာရဲ့အဓိပ္ပာယ်ကမသိတာသို့မဟုတ်အမှန်မသိအမှားသိတာဟုတ်ပြီနော်ဘာဖြစ်လို့အဝိဇ္ဇာကိုစထားဟောတာလဲဘို့ဆိုတဲ့လဲမှုပေါ့နော်ဝတ္တလဲတာအဲ့ဒီလဲတဲ့နေရာမှာတဲ့လဲတာတော့ရှိတယ်ကိလေသာဝကမ္မဝဝိပါကပေါ့နော်ကိလေသာကမ္မဝိပါကကိလေသာဝကိလေသာနဲ့ပတ်သက်ပြီးလဲတဲ့အရာကိလေသာจะဖြစ်လာမှာကံဝိပါကအကျိုးဟုတ်ပြီနော်အဲ့ဒီကိလေသာဝတ်ထက်မှလည်းကြည့်အောင်ပရိစ္ဆေသမချက်ကြည့်မယ်အဝိဇ္ဇာတဏှာဥပါဒံကိလေသာဝအမှန်မသိတာအမှားကိုကြိုက်မိတာဒါကိလေသာကိုခေါ်တယ်ကမ္မဝသင်္ခါရကမ္မဝဝိပါကဝဝိညာဉ်နာယောအာရဏဟတဝေဒနာပြီးတော့ဇာတိ
Sara Marana. Chop Sira review. Hobby now, Daga chooses it. Come on, let's do it again. Oh, Jilole, clear that the G, Kama Joe. We baga G, Kama John. Come a Muya Kilida. Papilo draw away. Kudo, Akudo Lodade. Papilo draw a Kana Yara. Away that and Ubara so that clear that watch. Eric clear that Hema, Pramazon do it. Goes on to do the same. Away that. Lugina, May Mohobu. Lugina do it, Doka Yamesura, Madida, May. How we know? Always a Baja Sa Hora as a Tiano. No, Lugina. Eddie PC Lugin, Lugian, PM Pico Mativo. Eddie PC Lugin, go and you come and she doesn't do. So was Anna Lugina Boy. Anna Lugina. Anna Lugina, and now. Tell me, Eddie Anna Jow at the some show my pay to do it. Lude Mona pay to do. Always. You see that did I may? But the mother go chimatinola. Pegala Missinane. Ah, Mommy, Canali. Hobby no. Hello, Jadama. Pepia. Pure Pepia Dwala. Hobby no. Enga Santa Bahama. Pavilla aways I was Sa Hoyara Lelu. May in Bono. Legend and John Dia Domashide. Kilida War. Gamma War. Wibaka War. Kilida War Suraga. Tit Ama Madi. Tomo Amamadi and Madi. Ne Tana. Login. To Ubaran Solan. Raja. Tokamas on between me that way. Ah, now losing that Lude. Also, losing that Lude. Wow, Titan Lude. What is on General the chapter of Mogu in a Bumabo? Eddie in Town Jalame, Side Fedry, Tatuana Michu. Lugina Betty. Did I another money? Lumona with the Tamadrebu, Pido, Dokayamari to Madrid. I know Madrid did Jadagabe, that is Pila Bibi. Had a chat Mogu, always. Tajamo, Kilida Kamau, Wibaka so there. What don't buy it a John Jin Chilo. Always a Muyan Jame. To a soso. Mamma Gangana Timesui, Lugin Shimam Hogo. And I jump. Dan sweat, then maybe Lugin a boy, Sana Beleba, to the Amandilo. Tabe. Five diamonds on now, Petro had a lay. Made up with Galubo. Coma, oh. Taze Lenida, Agudo Joe be my Teodoli, but a minute, Pam Tadilo Minare. Coagoli, Cotamele Gosa, me a sini as he Macaya Bolivia, Yadule Login, Yamule Lomibare, Tutinara Loban Yame Boli, Mayamo Bao, Yabare, Dabime Loban when Saivet, Pedro Sujo Mia, second and Sukame. Yadu Chila Lily, a second, so can a mialili, Avilole, Agudo Dola low. Kudo Dola lo Mobu. Time any people to treat them, Dribu, I know Madrid have ways are. Tajambo, Philida Gama, we work also the Wodon by yet
အကြောင်းရင်းဖြစ်တဲ့တွေ့အဝိဇ္ဇာကိုအင်္ဂါ12ပါးမှာထိတ်ဆုံးမှာထားပြီးဟောတယ်တဲ့ဒါဆိုဒီအဝိဇ္ဇာဘာကြောင့်ပေါ်လာတာတော့ဒါချင်းချင်းဖန်ဖန်သူလဲဘာကြောင့်ပေါ်လာလဲဒါလည်းမေးမယ်ဆိုရင်မေးပြင်စရာပေါ့နော်အဝိဇ္ဇာကအစာဖြစ်လို့အဝိဇ္ဇာအစာဆုံးဟောတာလားမဟုတ်ဘူးမူရင်းအကြောင်းဖြစ်လို့အရေးကြီးတဲ့အကြောင်းဖြစ်လို့ဒါအဝိဇ္ဇာအစာဟောထားတာအဝိဇ္ဇာမှလည်းအစာရှိတယ်အဲ့ဒါကိုကိုကကြက်ပြီးတော့လေအဝိဇ္ဇာအစာဆိုတော့အဝိဇ္ဇာအစာပါတယ်ဘောဆိုလဲနေရလေဦးဇင်းတို့တွိုင်းနေတွေ့မှာပေါ့နော်ဘလို့လဲတာလဲဆိုတာအဲ့ဆိုတော့အဝိဇ္ဇာကဘာကြောင့်ဖြစ်တာပါလဲဟုတ်ပြီနော်အဝိဇ္ဇာဖြစ်ရတဲ့အကြောင်းဒါကြောင့်အကြောင်းကင်းတဲ့အကျိုးဆိုတာမရှိဘူးအခုအဝိဇ္ဇာဆိုတဲ့အကြောင်းတောင်မှသူ့မှာလေသူ့ရဲ့ချင်းအကြောင်းလေးတွေရှိသေးတယ်တဲ့အဝိဇ္ဇာဘာကြောင့်ဖြစ်တာလဲသို့မဟုတ်အမှန်ဘာကြောင့်မသိတာလဲသို့မဟုတ်ဘာဖြစ်လို့အမှားယူအမှန်လို့ထင်တာလဲတဲ့တခြားကြောင့်မဟုတ်ပါဘူးတဲ့အာလဝါကြောင့်ပါအာလဝါအာလဝါဒီပဲသိပြီးသားပဲမူပြီးရင့်နေလို့လေမူရင့်ပြန်ကြည့်သမုတ်စီဘက်မှာအဟုလတဲ့ငါးမှာလေအာလဝါဩဃယောဂဆိုတာမူပြီးရင့်တဲ့ပုဂ္ဂိုလ်ကြည့်မူးတဲ့ပုဂ္ဂိုလ်ပြောရင့်တဲ့ပုဂ္ဂိုလ်ပြောလူကြီးကသုံးတာရစ်တယ်သုံးတာဒီလိုမျိုးရှိသေးတယ်ရစ်အဲ့ဒါတော်ရစ်တယ်ရစ်တလားမမေးနဲ့အခုကြည့်မူးတဲ့ပုဂ္ဂိုလ်ပြောဘူးလားမသိဘူးမူးနေတဲ့တွေ့အမှန်မြင်တာတော့မှအမှန်လို့မထင်ဘူးဒါကြောင့်အမေမှမသိအဖေမှမသိသားမှမသိဘူးဒီတိုင်းပဲအဝိဇ္ဇာဆိုတဲ့တရားသာဘဝတဲ့ဝင်လာပြီဆိုရင်သစ္စာမှမသိတော့ဘူးဘာဖြစ်လို့အာသဝကြောင့်မူးနေလို့ဒါကြောင့်အဝိဇ္ဇာရဲ့အစာအာသဝအဲ့အာသဝက၄ပါးရှိတယ်သင်ပြီးသားလေကာမသဝဘဝသဝဒိဋ္ဌာသဝအဝိဇ္ဇာသဝအာယုံရူပါယုံသာရကန္နာယုံကြောင့်လည်းပဲလူကမူပြီးရစ်တတ်တယ်တဲ့ဟုတ်တာပေါ့ဗျာအဲ့ဒီအမြင်စွန့်နှံသွားရင်လေဖြောက်သိခက်တယ်ကြားလေးစွန့်နှံသွားရင်လေဖြောက်သိခက်တယ်နန္ဒမင်းသားလေကြားခဲ့တဲ့အတန်တကူကြောင့်စွဲမိတဲ့တဏှာရမ်းဘွားတော်အာမနာနောက်ဆုံးဖျားဟောတဲ့တရားရသွားလို့သာပြီးတော့ဘဝတဝဒါဘဝကြောင့်ဘဝရှိတော့ဗျာလိုအပ်တယ်ပေါ့ကျန်ပါမယ်ဘဝရှိလို့လိုအပ်တာမဟုတ်ဘူးဟုတ်တယ်မလားဘဝကိုလိုချင်တော့ပါပြီလေရှောက်လောက်တာပြီးတော့ဒိဋ္ဌတဝငါထင်လို့ငါအမောအမြင်မှာကြည့်အောင်အဝိဇ္ဇာရဲ့အကြောင်းထဲမှာအဝိဇ္ဇာလည်းပါတယ်အတိမှားလို့တဲ့အဲ့ဒီအကြောင်းတရား၄ပါးကြောင့်ဘာဖြစ်လဲအဝိဇ္ဇာဖြစ်တယ်တဲ့ဒါကြောင့်အဝိဇ္ဇာအစာအာသဝအဲ့ဒီတရား၄ပါးဆုံးဒီကာမသောဘဝတော်အာယုပြောဘဝပြောငါပြောအတိမပြောဘာဖြစ်လဲမူပြီးရစ်တယ်တဲ့မူပြီးရစ်တဲ့ပုဂ္ဂိုလ်ဘယ်တော့မှမှန်မယုံရင်လေအရက်ကြတဲ့လူတရားကိုယ်တငယ်ချင်းထဲမှာအရက်ဝအောင်တိုက်ကြည့်လိုက်ဘာပြောမှထင်လမ်းလျှောက်တာကိုမမှန်တော့ဘူးလမ်းလျှောက်တာကိုမှန်ဘူးအဲကြောင့်အာသဝမူရတဲ့ပုဂ္ဂိုလ်တွေအဝိဇ္ဇာဖြစ်ပြီဆိုရင်လေဘဝကလေဘယ်တော့မှတိုင်ပြီးမသွားဘူးတကယ်ဆိုရင်အပယ်ကနေတော့လူကနေနိုင်တော့ပြန်မှာတက်စီတက်တော့မှာပေါ့မဟုတ်ဘူးကိုကော့ပြီးတော့လမ်းလျှောက်တော့မှမှန်တော့ဘာဖြစ်လဲအပယ်ကြမ်းမှမသိကျသွားတာမူလို့ရစ်ပြီးလဲတယ်အပယ်ကြတာအဲကြောင့်အဝိဇ္ဇာရဲ့စာအာသဝပဲเนาะအဲဆိုကျွန်တော်ဒီနေ့မှာကြည့်မယ်ဆိုရင်တော့အင်္ဂါ12ပါးရသွားတယ်အင်္ဂါ12ပါးရပြီးသားပေါ့เนาะအဝိဇ္ဇာသင်္ခါရဝိညာဏသာနာဖတ်တာဝေဒနာတဏှာဥပါဒံကမ္မဘောပြီးတော့ဇာတိဇရမရဏအဲ့ဒီအင်္ဂါ12ပါးကိုကျွန်တော်အကန့်၄ကံဖတ်မယ်ဝိဇ္ဇာသင်္ခါရကတကန့်
ကိုးစာဥမှာကိုရေးလေးရပါတယ်ပြီးတော့ဝိညာဏတရဏဖသဝေဒနာကတကတဏှာဥပါဒကမ္မဘဝတကပြီးတော့ဇာတိဇရမရဏကတကအခုအဝိဇ္ဇာကိုစရှင်းနေတာ哦ကျန်တဲ့အဲ့လိုမရှင်းဘူးပေါ့နော်သူကမူလနှစ်ပြရင်သွားမှာအဲ့ဒါသွားရင်လည်းမှနည်းနည်းရှင်းပြမှာပေါ့နော်အဲ့ဆိုတော့ဗျာအဝိဇ္ဇာဘာဖြစ်လို့ခေါင်းဆောင်ဖြစ်နေတာလဲတဲ့သင်္ခါရခေါင်းဆောင်တင်လို့မရဘူးလားသို့မဟုတ်ဝိညာဉ်ခေါင်းဆောင်တင်လို့မရဘူးတဲ့ကိလေသာဝကမ္မဝိပကဝဆိုတဲ့လေခြင်းအကြောင်းတရားတွေမှာအဝိဇ္ဇာမူရင်အကြောင်းဖြစ်နေလို့တဲ့အဲ့ဒါကြောင့်အရေးကြီးတယ်ပေါ့ဗျာဒါကြောင့်သူကခေါင်းဆောင်ဖြစ်နေတယ်အဝိဇ္ဇာကိုကောင်းတင်ဟောတာပါဒါဆိုအဝိဇ္ဇာကအစဖြစ်လို့ဟောတာလားဆိုမဟုတ်ပါဘူးအဝိဇ္ဇာမှာအစရှိပါသေးတယ်တဲ့မူရင်အကြောင်းရေးကြည့်တဲ့အကြောင်းဖြစ်လို့သူခေါင်းဆောင်တင်ပြီးဟောတာပါတဲ့သူရဲ့ခေါင်းကအာသဝါကမ္မသဝဘောသဝဒိဋ္ဌသဝတဲ့အဲ့ဒီအာသဝဘာလဲဆိုတဏှာပဲလဲထွက်နေတာလေအဲကြောင့်ပဋိစ္စသမုပ္ပါအကြောင်းကြောင့်အကျိုးဖြစ်အကြောင်းကြောင့်အကျိုးဖြစ်ဆိုလဲနေတာဟုတ်ပြီနော်ဒါဆိုရင်အဝိဇ္ဇာရဲ့အဓိပ္ပာယ်ကတော့အမှန်ကိုဖုံးလွှမ်းပြီးအမှားကိုသိတာဟာအဝိဇ္ဇာအဝိဇ္ဇာဖုံးလွှမ်းတဲ့အကြောင်းတရားက၈ပါးရှိတယ်သစ္စာ၄ပါးရှေးဘဝနောက်ဘဝရှေးဘဝနောက်ဘဝအကြောင်းကျိုးဆက်ဆက်တဲ့ပဋိစ္စသမုပ္ပါဆိုတော့အချက်၈ချက်ကိုတော့ဖုံးလွှမ်းနေရှိတယ်အဲ့ဒီ၈ချက်ချက်ကတစ်ချက်ကိုသိပြီဆိုတာနဲ့အဝိဇ္ဇာပြောင်းမှမသိပျောက်သွားတယ်ဥပမာဆိုပါစို့ဥစဉ်ဒါနလုပ်မယ်အဝိဇ္ဇာပါလားမပါလားဆိုသိကျင်တဲ့ဆိုရင်အခုဆိုကထိန်ကာလနော်ကထိန်တူတယ်ပေါ့အဝိဇ္ဇာပါတဲ့ကုသိုလ်လားအဝိဇ္ဇာမပါတဲ့ကုသိုလ်လားတတိထားပေါ့ကုသိုလ်တိုင်းခန္ဓာဖြစ်စေတာမဟုတ်ဘူးနော်ကုသိုလ်ကလေပရိကံဥပ္ပဇာနုလုံဂေါတ္တပပြင်မဲ့ဖို့ရစေတယ်ဆိုမမေးနဲ့အောင်နော်အဝိဇ္ဇာပါတဲ့ကုသိုလ်မှခန္ဓာရတာဝိဇ္ဇာခေါ်တဲ့ပညာပါတဲ့ကုသိုလ်ကခန္ဓာပျောက်တာခန္ဓာကင်းတာနားလည်ဖို့သင်္ခါရလို့ပြောလိုက်တာနဲ့လူရတွေးတာကကုသိုလ်ပဲဒါဆိုကုသိုလ်အလုံးဒီခန္ဓာရခြင်းအကြောင်းလို့ထင်တတ်တယ်မဟုတ်ဘူးအဝိဇ္ဇာပါတဲ့ကုသိုလ်မှခန္ဓာရခြင်းအကြောင်းအခုကထိန်လှူမယ်ဟုတ်ပြီနော်ကထိန်လှူမယ်ဘာကြောင့်လှူတာလဲအကြောင်းတရားနှစ်ခုရှိမယ်တစ်ခုကအလှူခံပုဂ္ဂိုလ်တွေရစေခြင်းလို့ဒါသူကိစ္စပြီးသွားပြီဒါဆိုရင်မင်းကရောဘာလို့ခြင်းလဲမေးရင်ဘယ်လိုဖြေကြမလဲမသိအဲ့ဒီဘာလို့ခြင်းလဲဆိုတဲ့အဖြေပေါ်မှာမူရည်တယ်ဒီမကြီးအာသောကပြောင်းသွားတာအာသောကပြောင်းတာနဲ့အဝိဇ္ဇာဖြစ်လာမှာတချို့ကရှိတယ်လူချမ်းသာနဲ့ချမ်းသာပြမချမ်းသာကြအောင်အဲ့လိုမျိုးမဟုတ်ဘဲနဲ့ဒုက္ခဆင်းရဲမှာလော့ချင်လို့ပြောလိုက်တာနဲ့လေဒီလူကမူပြီးရတဲ့မှာပါဘူးကောင်းပြီးတော့အတိချက်မှာပါသွားတယ်အဲ့ဒါကိုဘာဟောအမှုတော်ဝိဇ္ဇာအတိမှန်သွားတယ်ဒါဆိုသူလုပ်တဲ့ဒါနတွေပါရမီနိဗ္ဗာန်ရောက်ခြင်းအကြောင်းဘာဖြစ်ခြင်းလို့ဒုက္ခလွတ်ခြင်းလို့ဒုက္ခလွတ်ခြင်းတာဒီဖြစ်ခြင်းတာမဟုတ်ဘူးဖြစ်ခြင်းတာကတဏှာဖြစ်တဲ့အတွက်ရလာမဲ့ side effect ဘေးထွက်ဆိုးကျိုးကိုမသိတာကအဝိဇ္ဇာအကောင့်ထင်ပြီးဆွဲမိတာကဥပါဒံလုံးမိတာကကမ္မဘောဟုတ်ပြီနော်အခုကံကိုလောက်တာမှန်ပေမဲ့လို့သို့မဟုတ်သင်္ခါရအကြောင်းတရားကိုလုံးနေတာမှန်ပေမဲ့လို့ဝိဇ္ဇာဖြစ်တယ်အဲ့အကြောင်းတွေအကျိုးမပေးနိုင်ပါအကျိုးမပေးရင်ခန္ဓာမရနိုင်ခန္ဓာမရရင်ဘဝတိုးတယ်ဘဝတိုးရင်နိဗ္ဗာန်ရောက်တာပေါ့ရမယ်နော်အဲ့ဆိုရင်ဒုက္ခကင်းခြင်းတဲ့ဆိုတဲ့စကားတစ်ခုဟာအပြောနဲ့မလုံလောက်ဘူးဝိဇ္ဇာအတိနဲ့မှလုံလောက်တယ်ဥစဉ်တော်ပြောလိုက်တာပေါ့ဒုက္ခကင်းခြင်းလို့ဒါနလောက်တာနော်ဘလောက်ပြောသူရဲ့အတိထက်မှာဒုက္ခဆိုတာကိုနားမလဲသိသေး၍ဒုက္ခကင်းခြင်းနဲ့ဆန္ဒရှိမှာမဟုတ်ဒုက္ခရဲ့သင်္ကေတတွေဝိညာဏတလနာဖတ်တာဝိညာဏခန္ဓာပဲခန္ဓာတွေဒုက္ခပဲလို့မှတ်ထားလိုက်နာရာကျင်တာကြိုက်တာခဲတာမှာဒုက္ခမဟုတ်ဘူးခန္ဓာတွေဒုက္ခဒါဆိုရင်ခန္ဓာမရခြင်းတာဒုက္ခလိုချင်တာပဲလို့သိရင်ဝိဇ္ဇာဒါဆိုအာသောမရှိတော့ဘူးကာမသောဘဝသောဒိဋ္ဌသောအဝိဇ္ဇာသောမရှိတော့ဘူးကာမသောအာယုန်နဲ့လည်းပတ်သက်ပြီးသူတွေးတာမမှားတော့ဘူးဘဝသောဘဝနဲ့ပတ်သက်တွေ့တာလည်းမမှားတော့ဘူးဒ
Data the one, so that I mean, Malam Mishida. Always are the one, I think Malam Mishida. Ah, the one machine, always a machine. Always a machine, think Haram machine. Think Haram machine when you're not allowed to put with enough. Canam Yana. I don't neighbor Yajan, John Bay, neighbor and a busy hot to Sua. Sagana Biolo Yara Mobu at the Magamayara. I just place on the back of a jet, then book Yoda. I met them watching him a beauty. December, ma, who was not beyond, then book year, Ali. December, Majak and Yadoma. I'm a Mabuane, the Pivine, President Mago, a jet, and then be oh, Maba. Now, Pama Mabuane, Poya, knowledge go, sharing load there, Lumio Molo. Share loads at Jam Shibao, then Naniga, a cuckoo and be women, not happy one only, Channel Mabe. A go a Chow Joe, this are Levi, a prison by a battalion, these are Comabilo, 10, now 10, Pidigatomo Tema, didn't it die, Theoma. I'm so, who's a Jamani Valley? Luria, Saw need to it, need that low the lobe. Pony to Galebe, Tandra Wotoka, King to it, need and good the lower. Matin Pines at John Michu. Matin as a John Michu. The Gushi then, Chama Magon. Chama gone out of Alumia. The Gushi, Chama gone out the Amazon thing women, present your blue nothing Monday. Chama counted almost so yen. Pido, Mati Devu so yen. The Queen out of the army. Have met Pramazon Titin out again. The army. That first thing is a first. You don't know my way. This idea with people that you know what always on the ways I was on the umbrella baby. Neighbor and a busy hold to neighbor, Jones, Kana, Kenji and John Bureau. Tomo Tana, Mapabo, Tana Mapaza, always on Mabama ball. Tana would dida, wait, Tana Madida, up ways. No, I jump. One even Tiago look, take Hama Bono, let to it, chin don't mind it, Tiago, lonely accounts on my way. Tiago time be Jim, neighbor Yajin and John, Mahoba Bubia. Me and John and Sati so that Alrima, Mantia would TV, me and Chan Jade so that Athene, low shot at Bobo Leve, neighbor and Yajin and John Tomo always and King and John Sura, my maid partner. Then Obama one is a Shibu. Then the other video, time Matia Yajin and John Mahoba. Lujadama Nin Leve, Yana Pinande, Aria Pinadesura, my maid Tamane, Adiga, always on it with our Cocoa Channel people. This hour, Madi on ye, she not. A child of Madion, do a Ponada model. Two John Wadi Dwabi, doesn't go to John DB Swing, a John Tia Jalam at Juko, DB dot, good do ye a John Jalam at Kanda, I go to a John Jalam at Kanda Bedebi, Tila, Kanda de Dokabe. Doka Yaujindo, a Loloda Mobu, Doka, Yaujindo, Loloda, Tona Belly, CYG, Loda Bo, Jibala, Senior Loloda Mochana and Loloda, good did I be. Senior Loloda Mo Chana and Loloda. Dabi met Aima a Duke of Madwara, Chana and Loloda, Busy Oza Chana will not watch and you send love with a little reader, Mohobu. Doka, Tessa, game for to a Kudo, Loda, Lotuare. No, Aima Balabian Mazine, Chana and Loloda, to get again, neighbor, Yao and Loloda, Lubio Saga. As a guy with Chana and Luma, but Dr. Lesor, Luchana, Nachana, Bimachana, Pitching the Loda, Balo Twido. Mala legend, data the one, data will know. As we, Masura, King, Mango, then you are there. A man we, merely Ziginus, a man, Tiago, Chinton, need Hayari. I do that Chinton, need him as in Boaga, the PB, Papa, Palam, and Wapa, the Nabara, with that Barababe, no? I don't dare checking the Rosemia. Mimi do boya, she's in Kalalima. Mimi Jaja Nana Sala Tiji, Todo Lala Tidi. A Jaja Jupiter Sura, Tida Chinga Sabina, Macona Jamba, Macona Joe Bibi, Conda Jamba, Macona Joe Bibi, Doka Tessa, Doka Yachin, Jana Pita, Sura, Tibi, now. Doka can't be the neighbor who Yachin and Sandan, Minjaba, Jajaba, Najaba, Sajaba, Tijaba, Tijaba. I do Doka Kenyan, Sandan, Minjan and Sati, Tikembesuye. Payanda, Sashi, the Aria do Romia, Mount Piovid and neighbor and go. Go down, Mount Buna Bali man, Mount Buna on lebe, Jusa a top 9 do, Durogomia, Pietia, Bazi, Gondari.
Buddha Madana Siddha Tetu Buddha Madana Siddha Tetu Buddha Madana Siddha Tetu Sadhu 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 တနင်္လူတနင်္လာများအားလုံးကိုကြမ်းမှာစိတ်ချမ်းသာကြပါစေ